အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ကပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ပရိသတ်များအတွက်ကျွန်တော်တို့ Channel ကနေဒီကနေ့မှတင်ဆက်ပေးချင်တာကတော့ဆရာဖူးကျော်ရေးသားထားတဲ့အောင်ပွဲတို့ကြည်ရဝဲဆိုတဲ့လုံချင်းဝတ္ထုဇာတ်လမ်းကိုတင်ဆက်ပေးချင်ပါရှင်။လက်ဝဲကျော်တယောက်ရဲ့ဘဲဝိုင်းညာဝိုင်းလက်သီးထပ်ပင်ဖြက်လက်လုံးနဲ့မိပူရဲ့နှမောင်လွှဲခတ်မှုအရှင်ကိုကြည့်လို့ကျွန်တော်လေးစိတ်မောနေမိတာ။အလွန်ကိုလိမ်မာရင်ကြီးပါတယ်ဆိုတဲ့စမရန်တာတကောင်ရဲ့ကိုပေါ်ဟာပခတ်တင်မိုးဟာဒီလောက်ထိခတ်တယ်ဆိုတာအခုဆိုရင်တော့ဘဲတော်ဘဲတောင်ဘဲနေရာဒေတာမှာပင်ရှိမလဲလို့အတိအကျမသိနိုင်ရသေးတဲ့ဒေါ်စရိုင်းတွေကိုကြုံတွင်ထောင်ဖမ်းဖို့ဆိုတဲ့အလုပ်ကစိတ်ကူးရင်အိမ်မက်မက်နေကြခြင်းနဲ့ပင်တူနေသလားလို့တွေးပြီးတော့ကျွန်တော်ပထမဦးဆုံးစိတ်ပြက်ခြင်းဖြစ်ပါတယ်။ဒါကြောင့်မို့လို့ဦးလေးတိန်အောင်တို့နဲ့ရခိုင်ရိုးမာတွေကိုစင်ဖန်လိုက်သွားပါရစေလို့ကျွန်တော်ပြောတဲ့အခါမှာတော့မဖြစ်ပါဘူးတင်အောင်ရဲ့ဒီခါလက်မလောင်နဲ့မိမရှာလို့အကောင်ကိုစင်ဖန်တဲ့နေရာမှာမင်းကဘလို့တုံးချမလဲကွာဒီကောင်ကဘသူပြောပြောခဏပဲပြီးရင်ဒီလိုပဲဟိုနားဆက်ဆက်ဒီနားဆက်ဆက်လောက်တာငါသားကြောင့်ငါသိရပေါ့ရခိုင်ရိုးမာတွေရောက်ပြီးတော့တရက်နဲ့ကြိုင်ဒီကောင်စိတ်ပြက်ပြီးပြန်ပြေးလာမှာငါအဆုထည့်ထားတဲ့ငွေတွေကစုံနေပါဦးမယ်အဲ့ဒီလိုအဖေဦးလေးတင်အောင်ကိုပြောတယ်ဟေ့ကောင်ဖြစ်မလားရိုးမာတွေရောက်ပြီးတော့မှမင်းစိတ်ပြက်လို့ပြန်ပြေးလာရင်ဆိုရင်တော့အစုထည့်တာငွေတွေတပြားမှပြန်မမဟုတ်ဘူးတော့မင်းစဉ်းစားအောင်ဦးလေးတင်အောင်ကအဖေရှိမှပဲကျွန်တော်သေချာအောင်စစ်မိရယ်စိတ်ချပါဦးလေးရာကျွန်တော်လေးကျွန်တော်စိတ်ကိုကျွန်တော်နိုင်ပါတယ်ကျွန်တော်ကတီတီကြီးကြီးပြောတော့ဦးလေးတင်အောင်ကဘဲနေလဲဆိုတဲ့သဘောနဲ့အဖေရဲ့မျက်နှာကိုလှမ်းကြည့်ရယ်တောဆင်ရိုင်းနဲ့ကိုကြုံသွင်းပြီးတော့ဖမ်းယူဖို့ဆိုတဲ့အလုပ်ကတကယ်တမ်းကျတော့အသက်ပိနဲ့အလွန်နေရအလုပ်ပါဒါကြောင့်မို့လို့စင်ဖန်းသမားတွေဆိုတာကခုံအားပလပြည့်စုံပါတယ်ရဲရင်ဖြစ်လက်ရတယ်တောစင်ရိုင်းနေရအထောင်သိရတယ်စင်ရဲ့ဒုက္ခခံနိုင်ရှိရပါတယ်ဇွဲလုံးလာဝရိယရှိရတယ်တော်ရဲတောင်နဲ့မှအတွေ့အကြုံတွေလည်းရှင်းသင်ရတယ်ပြီးတော့များသောအားဖြင့်ကစင်ဖန်းသမားတွေကအသက်20ကျော်30နဲ့40နီးပါးအရွယ်ကောင်းနေကျွန်တော်ကတော့အခုအသက်18နှစ်ကျော်ပဲရှိသေးရဆိုတော့အင်္ဂလိပ်ခေတ်တုန်းကဆိုရင်အသက်20မပြည့်တဲ့သူကိုတော့စင်ဖန်းတဲ့ပွဲမှာပါဝင်ခွင့်မပြုစေရလို့ဆိုရင်ဒါကြောင့်မို့လို့ဦးလေးတင်အောင်ကအဖေရဲ့ခွင့်ပြုချက်နဲ့ကျွန်တော်ရဲ့စိတ်ခိုင်မခိုင်ကိုအဖေရှိမှမေးရပါရိုးမာတယ်မှာတောစင်ရိုင်းနေကိုကျုံသွင်းပြီးတော့ဖမ်းရတဲ့အလို့ဆိုတာလူကပင်ပန်းယုံတင်မကဘူးငွေကြေးရလဲကုန်ကြတယ်အလွန်များတဲ့အလို့ပါပဲဒါကြောင့်မို့လို့ငွေကြေးချမ်းသာတဲ့သူတွေကငွေဆိုင်ထုတ်ပြီးတော့စင်ဖန်းသမားတွေကခွန်အားပလာတွေနဲ့အသက်ကိုရင်းနှီးလို့ငွေရှင်ကြီးရှင်တွေနဲ့ပေါင်းပြီးလုပ်ရတဲ့အလုပ်ငွေဆိုင်ထုတ်ပေးထားတဲ့ငွေရှင်ကြီးရှင်တွေကအဲ့ဒီအတွက်စင်ဖန်းမျိုးမမိရင်ငွေကြေးဆုံးရှုံးကြမှာဖြစ်တယ်လို့စင်ဖန်းသမားတွေကလည်းပင်ပန်းဆင်းရဲတဲ့အလုပ်တွေကိုလုပ်ရပြီးတော့အမျက်ကရကြတယ်။ဒါအပြင်တော့စင်ဖန်းသွားတဲ့သူတွေကရိုးမာထဲမှာဆင်းနှင်းပြီးတော့သေးလီမလားကြားကြိုက်လို့ပဲသေးလီမလားငါပြောင်းမိလို့ပဲတိတ်လိမလားနဲ့အိမ်မှာဇနီးခဲ့ရတဲ့တားမရမိပါဆွေမျိုးလောက်တဲ့သူတွေကစင်ဖန်းသမားတွေရိုးမှထဲတောစရိုင်းနေကိုဖမ်းမိထားပြီးဆိုတဲ့တဲ့တင်မကြားရမချင်းစိတ်ကတထင်ထင်နဲ့သုံးလေးလရင်မောကြရတဲ့အလုပ်ပါဒါကြောင့်မို့လို့အခုခါမှာတော့ကချင်ပြည်နယ်မြစည်းနာနမတီစတဲ့အရက်တွေမှာစင်ဖန်းသမားတွေကငွေကြေးကုန်ကြတာများတယ်လို့အသက်ဘိန်းနဲ့လည်းနှီးရယ်လူများများနဲ့စင်ရိုင်းတွေကိုကျုံသွင်းဖမ်းရတဲ့စင်ဖန်းအလုပ်ကိုမလုပ်ကြတော့ဘဲနဲ့ငွေကြေးကုန်ကျနေတဲ့လူများများလည်းမလိုတဲ့စင်မရင်သားတကောင်နဲ့တဲဖမ်းနဲ့စင်ဖန်းအလုပ်ကိုလုပ်ကင်နေကြတာပါစင်မရင်သားတကောင်နဲ့တောစင်ရိုင်းတွေကိုတကောင်ချင်းတဲပြီးတော့ဖမ်းတဲ့နေရာကျွမ်းကျင်လိမ်မာတဲ့စင်ဦးစီးတယောက်ပဲကျိတ်တယောက်စင်မရင်သားတကောင်မတော်တဆအနေရဖြစ်တယ်ဆိုရင်ကုဖို့ဆွဲပြောင်းတကောင်နဲ့ဦးစီးတယောက်ပီလောရှော့ကျိုးအပင်20လောက်ဆိုရင်စင်ဖန်းဖြစ်တယ်။ဒီနေ့ကစင်နေရုပ်အုပ်လိုက်ကျုံးသွင်းပြီးရောဖန်းနေနီးမဟုတ်ပဲနဲ့တကောင်ချင်းကျိုးကွင်းထောင်ပြီးရောတဲဖန်းနေနီးဆိုတော့အန်ဒီရဲ့တိတ်မများပါဘူး။ကျုံးသွင်းပြီးရောအုပ်လိုက်ဖန်းနေစင်ဖန်းနီးလို့လေအကြီးအငယ်အတီအမာတို့ကိုအမျိုးစုံနေအောင်မရပဲနဲ့စင်ပေါက်တကောင်မရရယ်။ဒီနေ့ကအခု10နှစ်အတွင်းမှသာပေါ်ပေါက်လာတဲ့နီးဆိုတော့ရခိုင်ပြည်မှာရှိတဲ့ကျွန်တော်တို့စင်ဖန်းသမားတွေကအရောကငွေကြေးကုန်ကြမှုအလွန်မဲများသလိုလူများများနဲ့ပင်ပန်းဆင်းရဲခံရတဲ့ရှေးပဝေးတနီယစင်ဖန်းနေအတိုင်းသာတမယိုးကြောင့်တောစင်ရိုင်းတွေကိုကျုံသွင်းထောင်ပြီးတော့ဖမ်းရတာပါအဖေကလူကောင်သေးသလိုအသက်အရွယ်လည်းငယ်တယ်
တောတောင်တဘာဝနဲ့တောစင်ရိုင်းနေရဲ့အခြားလေလုံးဝမသိသေးတော့ကျွန်တော်ကတော့ရခိုင်ရုံးမတွေကိုဝါရင်စင်ဖန်းသမားတွေနဲ့စင်ဖန်းလိုက်မသွားဘူးတားတယ်။ကျွန်တော်တားလို့မရတော့ခွင့်ပြုလိုက်တယ်။ညီအရင်ဖြစ်တဲ့ဦးလေးတင့်အောင်ကိုလည်းအစအစအရှာရာစောင့်ရှောက်ဖို့မှားလိုက်ပါသေးတယ်။အဖေအသက်အရွယ်ကြီးရနေပြီဆိုတော့စင်ဖန်းတဲ့အလုပ်ကိုမလုပ်တော့ပါဘူး။အဖေရဲ့ခွင့်ပြုချက်နဲ့ဝါသနာအလျောက်ကျွန်တော်ကတော့ဦးလေးတင့်အောင်တို့နဲ့ရခိုင်ရုံးမတွေကိုတောစင်ရိုင်းတွေကိုကျုံသွင်းထောင်ဖန်းဖို့လိုက်လာခဲ့တယ်။စမမီပို့ကိုတော့ပကတ်တင်နိုင်ဖို့လူ3-4ယောက်ကဝိုင်းဝန်းပြီးတော့ကြိုးစားရတယ်။စမတော့မဲ့ရွာကကိုအထော်ရဲ့စမပါ။ကိုအထော်နဲ့ကျွန်တော်တို့စင်ဖန်းဖွဲ့မှာတော့ဦးစီးကောင်းဆောင်ဖြစ်တဲ့ဥပခင်လက်ထောက်တွေဖြစ်ကြတဲ့ဦးလေးတိန်အောင်ချင်းအမျိုးသားကြီးနီကိုရွှေကျော်စတဲ့လူ3-4ယောက်ကိုတော့မိဖို့ကိုပကတ်တင်ဖို့ကြိုးစားနေကြကြမှာ။နန်တိုင်းကျူရှင်တောင်းကျူရှော့သူပြားစရာတွေကိုရစ်တိုင်းခင်းကျင်ထားနိုင်ပြီဖြစ်ပေမဲ့ပကတ်စင်သက်တောက်တဲ့ပြုလုပ်နိုင်ဖို့ကိုမိဖို့ဟာသူမရဲ့တွေ့ပြောင်းနေတဲ့နှမောင်းကြီးနဲ့တပြောင်းပြောင်းပုတ်ခတ်ချပြီးတော့လူကိုအကက်မခံဘူးမိဖို့ရဲ့နှမောင်းလောက်ခတ်မှုအရှင်ရလက်ဝဲကျော်တယောက်ရဲ့ဘဲဝိုက်ညာဝိုက်လက်သီးချက်ချက်ကိုလင်းမြန်ဖြစ်လက်လွန်နေလို့ကျွန်တော်စိတ်ထဲထင်နေဒါကြောင့်မို့လို့ဒီစင်မနဲ့ဒီလူတွေကိုကြည့်ပြီးကျွန်တော်စိတ်မောနေရတာပေါ့ပို့ပြီးတော့အကျက်တဲတွေ့ရတာကပကတ်တင်ဖို့ပကတ်စင်ကမရှိရအတွက်ပါတကယ်ကတော့စင်တကောင်ကိုပကတ်တင်ဖို့ဆိုတာကပကတ်စင်ကအသင့်ရှိရတယ်လေအခုကတင်းနီးယားမှာယာယီစခန်းဖြစ်တော့ပကတ်စင်ကလည်းမရှိဒါကြောင့်မို့လို့မိဖို့ကိုပကတ်တင်ဖို့အတွက်တလောက်ဒီအခက်ခဲတွေ့နေရတာပါဒီကောင်မှဒီနေ့ကဘယ်ကြိုထောင်နေရလဲမသိဘူးခါရရလေသူနဲ့ပဲလုံနေကြဥစ္စာအိုးဥပါခင်လည်းတွေ့ရတာနဲ့မိဖို့ရဲ့အရှင်သခင်ဖြစ်သူကိုအထော်ကတော့ဥပါခင်ကိုပြောတယ်ကိုအထော်ပြောတာအမှန်ပါပဲဥပါခင်နဲ့တကွစင်ဖန်းဖို့ကျုံကိုတော့မိုးရင်းကလေးရအကြံဖြင့်တိဆောက်ထားပြီးဖြစ်တယ်ဆိုတော့စင်ကျုံတိဆောက်တဲ့နေရာမှာတကားတိုင်ထူးချင်းဘိန်းနှစ်ဖက်ကခိုင်ခတ်နေတဲ့တက်လုံးကြီးတွေစိုက်ချင်းတွေကတော့ဒီစင်မအကူကြီးနဲ့ပြုတ်လောက်လာခဲ့တယ်လို့ဆိုတယ်မိုးရင်းကလေးကအဲ့ဒီစင်မနဲ့ရူမနဲ့တွားပြီးတော့စင်ကြုံတိဆောက်နေရတာကအခောက်ပေါင်းလေမရေမတွက်နိုင်ပါဘူးဒီနေ့ကတော့ရူမတွေတွားကြမှာတော့ကျွန်တော်တို့ကတောစင်ရိုင်းနေကိုရူမတွေမှာကျုံသွင်းပြီးတော့မဖမ်းမိတော့အဲ့ဒီလိုမဖမ်းမိသမျှကာလပတ်လုံးရူမထဲမှာညအိညနေစခန်းချကြတယ်ဒါကြောင့်မို့လို့စံစီစားငရုပ်စက်တုံးကနေစလို့ငပိငချောက်စတာတွေကိုမိပူရဲ့ပကတ်စင်မှာတင်ပြီးတော့ရူမတွေကိုယူသွားကြဖို့စူးစားရခြင်းဖြစ်ပါတယ်။ရူမတွေကိုကျွန်တော်တို့ရောက်သွားရဆိုရင်ကျွန်တော်တို့စခန်းချနေကြဖို့တဲတလုံးကိုလည်းရူမတွေကိုတိဆောက်ထားကြပြီးပါပြီ။အခုကျွန်တော်တို့မိဖို့ကိုပကတ်တင်ဖို့စူးစားနေကြတဲ့နေရာကစင်ကြုံနဲ့အနီးဆုံးဖြစ်တဲ့ညောင်ချောင်းရွာမှာပါ။စင်ကြုံနဲ့အနီးဆုံးလို့ဆိုပေမဲ့ညောင်ချောင်းရွာနဲ့စင်ကြုံတိဆောက်ထားတဲ့ရခိုင်ရိုးမက15မိုင်လောက်ဝေးတယ်။မုံရိပ်တွေရှိနေလို့လားထော်ရဲ့။မရှိပါဘူးဗျာဒီကောင်မတသက်ညက်တာကျွန်တော်စူးစမ်းကြည့်ပါဦးမယ်ကိုထုံကတော့ဥပါခင်ပြန်ပြောတယ်မိဖို့ကောင်မဟောင်းတော့ဟောင်းဟောင်းကိုထုံကတော့ချုံအစားဓမြောင်တလက်ကိုခါမှဖွက်ပြီးတော့မိဖို့နောက်တိုးတယ်ဟောင်းဟောင်းဆိုတာမလုံနဲ့ရိုက်ရက်လို့စင်နားနဲ့အမိန်ပေးတဲ့စင်ဦးစည်းတွေတုံးနေကြစကားမိဖို့ကတော့ကိုထုံရဲ့နှမောင်းနဲ့စက်ကနေကောက်ချီပြီးတော့အပေါ်မြောင်းလိုက်တယ်ကျွန်တော်ရင်ထဲတော့ဒိန်းကနေပဲပါးစပ်ကလည်းဟာကနေကြောက်ရွံ့တကြအော်တယ်ဒါပေမဲ့ကိုအထော်ကမိဖို့ရဲ့ဥကင်းပေါ်ကိုဆိုက်ဆိုက်မြိုင်မြိုင်ရောက်တော့တော့အထော်ရဲ့လင်းမြန်ဖြက်လက်မှုတွေကအံ့ဩလို့ကိုမဆုံးနိုင်ပါဘူးအဲ့ဒီလိုလင်းမြန်ဖြက်လက်မှုရှိလို့ကိုအထော်ကတော့စင်ဝစီကောင်းတယောက်ဖြစ်နေရပဲမလားမမတ်ကိုအထော်ကမိဖို့ရဲ့နရွက်နာကိုဓာတ်နဲ့ထိုးပြီးတော့အမိန်ပေးလိုက်တော့မိဖို့ကရုံးကန်လှောက်ရှားခြင်းမပြုတော့ဘဲနဲ့မြေပြင်ပေါ်ဖွက်သွားတယ်ဒီရောမှာပကတ်ကိုတင်ဖြစ်တော်တယ်ပကတ်တင်ပြီးတော့ပကတ်တဲမှာစအေးစီပုံငရုတ်စက်တုံးငပိငချောင်းနဲ့ဝင်းစီစလဲရီကိုတင်ပြီးတော့ရုံးမရီကိုထွက်လာခဲ့ကြတယ်။တောမြောက်ကကျိုးခွေစိန်ကြီးမြိုင်ချောင်းကရွှေဖိုးကောင်တန်ချုံညောင်းနဲ့ဒေါင်းကအိုးဝေးတဲ့တောစာရီကဒေါင်းတွန်တန်တွေကိုကြားနေရပြီ။မိုးနောက်ကာလဆိုတော့တောအလုံးကစိန်စုံညိုမိုင်းလို့နေတယ်။တောကအထက်ထက်တောင်ကအသွေးသွေးချောင်းငယ်စိန်စင်းတွေကိုဖျက်ကျော်ပြီးရရှိကတတိန်တိန်တရင်ရင်နဲ့လုတ်လေလုတ်လေသွားလာနေတဲ့စင်မရှင်သားရဲ့နောက်ကိုကျွန်တော်စင်ဖန်းသမားတွေကလိုက်ခဲ့ရတယ်။တအီအီနဲ့လှမ်းသွားနေတဲ့မိဖို့ရဲ့ခြေလှမ်းတွေကနှီးကွေးတယ်လို့ထင်ရပေမဲ့ခြေလှမ်းကျတဲ့စင်မကို
ကျွန်တော်တို့မိအောင်မနေစူးစားပြီးရောမှလိုက်ခဲ့ရတာပါ။စင်မမိဘရဲ့ဦးကင်းချက်ကကိုထွားတော့ကျွန်တော်တို့လူအုပ်ကိုပြန်ကြည့်ပြန်စည်းနေရခိုင်ရိုးမာတွေကိုတရွေ့ရွေ့လိုက်ပါလို့နေတယ်။ကျွန်တော်တို့စင်ဖန်းသမားလူ30ကျော်မိဘရဲ့နောက်ကနေလိုက်ပါနေကြတယ်။စင်နဲ့အခောက်ခါအခက်ခါသွားထားကြပြီးသားဖြစ်တော့ရိုးမာတွေကိုလမ်းအပေါက်နေပြီ။စကန်တဲကိုရောက်တော့ညနေ4နာရီလောက်ရှိပါပြီ။မိဘရဲ့ကိုဘဝဆန်အိတ်စီပုံငရုတ်ချက်တော့ငါငါချောက်စရာတွေကိုစကန်းသေးကိုသွင်းပြီးတော့ကိုထော်နေမိဖို့ကိုတော့ညောင်ချောင်းရွာကိုပြန်လွတ်လိုက်တယ်။မနက်ဖြန်မှာတော့စင်ဖန်းတဲ့နေရာမှာအတုံးပြွားမိတစားပလာတွေကိုတစ်ခေါက်လာပို့ဖို့လဲမှားတယ်။ကိုထော်နေမိဖို့တော့ပြန်သွားတော့ဥပခေအမှုပြုတဲ့ကျွန်တော်စင်ဖန်းသမားလူ30ကျော်လောက်ကတော့ရခိုင်ရိုးမာထဲမှာရှိတဲစကန်းမှာပဲစက်နေရှိခဲ့တယ်။ညနေစာထမင်းကိုလည်းစကန်းထဲမှာပဲဆက်စားပါတယ်။ကျွန်တော်စကန်းချနေကြတဲ့တဲကတက်ကဲမူဝါထရံကတုံးပင်နှကန်းတဲပါတဲဝါးတွေပေါ်တဲ့နေရာဒေသဆိုတော့တဲဆောက်တဲ့နေရာမှာအခက်အခဲမရှိဘူးတကြောင်းမို့လို့တဲကိုအိမ်လိုပဲအခိုင်အခဲဆောက်လုပ်ထားကြခြင်းဖြစ်ပါတယ်တက်ကဲတွေကိုရွာကစင်နဲ့တင်လာကြပြီးတော့သစ်တွေဝါးတွေဆိုတာကရိုးမထဲမှာပဲအလွဲတကူရတယ်တကူတူးစန်းနာကဝါထရံရက်တဲ့နေရာမှာဝါးတွေကိုဓာနဲ့ခွဲချမ်းစိတ်ဖြာနေဖို့အထူးမလိုပါဘူးတောစင်နေရာဝမ်းပိုင်နဲ့ရှက်တိုက်လဲချပြီးတော့ခြေရောက်နဲ့ခွဲနင်းပြီးအထဲကဥတွေကိုခွာပြီးစားထားတယ်ဆိုတော့ဝလုံးကြီးရလူတွေထရေရက်ဖို့ခွဲချမ်းစိတ်ပြထားတယ်လို့ဖြစ်လို့နေတယ်။ဇင်ရိုင်းနေနင်းစားထားတဲ့အဲ့ဒီဝလုံးချမ်းတွေကိုကောက်ပြီးရနဲ့ကျွန်တော်စကန်းချရဲ့တဲကိုတော့အလုံးစုံကာထားလိုက်တယ်။ကျွန်တော်စကန်းချနေတဲ့နေရာကရိုးမတောင်ရဲ့ဝါတော်တွေနဲ့တက်တော်တွေအကြားထဲမှာရှိပါတယ်။အရှိဘက်နဲ့တောင်ဘက်ကိုလှမ်းကြည့်မယ်ဆိုရင်တော့အလုံးမြမာရဲ့ရိုးမတောင်တန်းကြီးတွေကပန်းပတ်နေအောင်ပေါက်နေကြတဲ့ဝေယုံတော်ညို့ညို့ကြီးတွေကိုတွေ့ရတယ်။မြောက်ဘက်နဲ့အနောက်ဘက်မှာတော့တက်တော်တွေတည်ရှိပါတယ်။အနောက်ဘက်ကတောင်တန်းမြင့်ကြီးတွေကစီးနေတော့ညနေဆောင်နေလုံးနေနေကိုမတွေ့ရပေမဲ့အရှိဘတ်တောင်ထိပ်မှာရှိရင်ဝါပင်ဝါညို့နေရဲ့ထိပ်ဖြားတွေကတော့တောက်ပါလို့နေအောင်ကြီးကိုတွေ့ရတယ်။ကျွန်တော်တဲနဲ့ကဲရဲ့တောင်ဘက်မှာရိုးမထေရစီးစမ်းလာတဲ့တောင်ကြဆန်းချောင်းကြီးတခုရှိတယ်။ဒီဆန်းချောင်းနေရာကြီးကိုတောက်ရီသုံးရီအနေနဲ့အသုံးပြုကြတယ်။ကျွန်တော်ရိုးမတေကိုရောက်သွားကြတဲ့အချိန်မှာမိုးအောင်ဆောင်းဝင်တစောင်းမုံလပင်ဖြစ်တယ်ဆိုပေမဲ့ဆန်းချောင်းနေရာရေစီးတန်တတောင်ကြားနေရာတော့မှာတောရီတောင်နေနဲ့အကျွမ်းတဝင်မရှိလာတဲ့ကျွန်တော်ကအဲ့ဒီညတညလုံးအိတ်လို့မပြောပါဘူး။ဆန်းချောင်းထဲမှာရေစီးတန်နဲ့အတူပိုးကောင်မွားကောင်ငယ်တွေရဲ့အော်ရအတန်ဆိုတာလေတဲရဲ့ပတ်ဝန်းကျင်ကိုစီညံသွားစေကျွန်တော်လဲပြီးတော့ဂျန်နေစင်ဖန်းသမားတွေကတောကျွမ်းကျင်ကြတဲ့သူတွေဆိုတော့တောမှာအထာကျပြီးတော့စိုးရိမ်ကြောင်ကြကင်းစွာအိပ်ပျော်နေကြတယ်အဲ့ဒီညာကျွန်တော်စိတ်ထဲမှာအတွေးတွေကပလုံစီလို့ကျွန်တော်ကတော့စင်ဖန်းသမားတယောက်အနေနဲ့ရခိုင်ရိုးမစီကိုစင်ဖန်းဖို့လိုက်လာမိပေမဲ့စင်ဖန်းရန်ကျုံနဲ့တောစင်ရိုင်းကြီးတွေကိုလည်းတခါမှမြင်တွေ့ခဲ့ဘူးခြင်းမရှိပါဘူးဒါကြောင့်မို့လို့တော်စင်ရိုင်းနေနဲ့စင်ဖန်းဖို့ကျုံနေကိုမိတို့မိပုံရှိလေမလဲလို့စိတ်မန်းနဲ့တွေးပြီးတော့အိတ်မပြောဖြစ်ခဲ့တယ်။ဒါပေမဲ့15မိုင်ကျော်ခီးကိုတော့တတော်ဝင်တောင်တက်အပြင်းလိုက်လာရတယ်ဆိုတော့မိုးလင်းခန်းဒီမှာမော်မော်နဲ့အိတ်ပြောသွားတယ်။လင်းချက်တီတွန်နဲ့အတန်ကိုမကြားလိုက်ရပေမဲ့ကွီကွီကွာကွာမြည်လာကြတဲ့မြောက်လွဲကျော်ရဲ့အတန်ကြောင့်မို့ကျွန်တော်အိတ်ရနိုးတယ်။ဥပခေဦးလေးတိတ်အောင်နှုတ်နဲ့တကွစင်ဖန်းသမားတွေကတော့ရင်းနှီးဝိုင်းမှာတွေ့ရလို့အရှိပဲရိုးမတောင်ထိပ်ပုံကနေအောင်ကြည်တန်းနေထိုးကြလာတဲ့အခါမှာကြိမ်ခွေတွေကိုထမ်းပြီးတော့ကျုံတိဆောက်ဖို့သစောင်းပလာတွေကိုယူပြီးကျုံရှိအောင်ထွက်တယ်။စကန်တဲမှာတော့ကိုညိုမောင်နဲ့ကိုတင်ငွေတို့ကထမင်းဟင်းချက်ပြီးတော့ကြက်နေခဲ့ပါတယ်။စင်ထောင်ပန်းဖို့ကျုံဆိုတာကစကန်ချတဲ့တဲနဲ့ဂိုင်းနေရကြော်လောက်ပဲဝေးတာ။စင်ကျုံသားမှာတောစင်ရိုင်းနေရိုးမတောနဲ့တရာစမ်းချောင်းကိုရေးတောက်ဖို့ရန်ဆန်းလာတဲ့လမ်းနဲ့ဝါတော်ရှိရာကိုတော့ဝါစားဖို့တွားနေကြတယ်ရခင်တနစ်တုံးကလမ်းဟောင်းကိုထင်းထင်းရှားရှားတွေ့ရပါတယ်ကျွန်တော်လိုက်ဖမ်းရမယ့်စင်ကစောင်းလအလဲပိုင်းလောက်ရောက်ပြီဆိုရင်တော့ရိုးမတော်နဲ့ကြီးစီကဒီလမ်းကြောင်းတိုင်မုတ်ချဆန်းလာတော့မှစင်ဖမ်းရတိဆောက်ထားတဲ့ကျုံးဆိုတာပီ90ရှီလောက်တဲ့အရှိရှိမဲ့တင်းနေလေးတောင်ပုံဖြစ်ပေမဲ့အကျင်းကတစ်ဖက်ကကျင်းလို့လေးတောင်ရက်သက်ပေါင်ကနှဲဝပုံတရံမှာကျဲမြောင်းပြီးတော့စင်တကာဝင်းဆက်ယုံသားရှိရဲ့အနောက်ဘက်မှာတကားအရှင်တစ်ခုလည်းပါပါသေးတယ်။တောစင်ရိုင်းနေကို
中比较旁边的看马肉，而且这个一生阿为生的有这个行情，中也一边我一顿抽油也麻烦，中也这个在呀，如今这要拍也得我老师的，阿面被阿生你把阿面内路里正昂表人，特别没被阿生你把阿面内在内个，什么米婆也过年那边出洋来了说嘞，现在文化宝马肉中这个还有比老少做呢。阿丹七阿爸嘞，这个阿婆妈被生的了第二嘞，阿妈生的所以累了的这个阿婆哥真路没累吧不？生中文阿文娃这个大呢，这个你阿爷阿面送你阿爸，生你阿中呢阿文没必要，这个照顾不长了的看嘛阿婆娃阿累呢这个这样，那边的穿怎么，输不要问多阿真没老差怎么办嘞？这个个如今帮老老师的。德龙这位是比较真的跟上他的，奥巴马是也这个也，德龙退票有你你昂路穿他吧的，比如说昨年阿丹是被其他的这个这样，是你昨年我们也看嘛，阿三的拍过他的漂亮兄弟，阿来等等到比如说昨日说让这个阿林的阿路路子，别找到是你的家，是路他的这个人吧的，昨夜被那拍的也嘛咯，德龙只有德龙没德龙是真路，你嘛阿看一看。世界至少贪真来不得，德龙德龙的德龙不够路，西单至少怎样？是你中年妈咪也亲妈，中大牛德龙在哟，那毛子拖砖不要么问路也好，真没路上贪真吗？是那毛你拖砖问三年所以，阿德那的是你呀？中大牛那毛你是不水里面所以喏，中包出到马来说话的，他找么路？德龙这也不够不要，是那毛么对那昂至少贪真吗？身中地少的你要嘛等过明说都没表过正路正路你呢打不必要七路各给他也罢了等你要他的所以走嘛多生意嘛拍卖也看嘛如果你生意你打上面熬的所以呢但过必要走报出多嘛的所以中地少的你要嘛等你的站站的中中谁呢必要地少你在所以今年阿妈路大哩，小妮咋会说那个电脑？新年我有相机照嘛，我来说哩。他讲，但过明说都不就照。新中也是被这样这样阿些嘛，得龙子人呢，热闹那拍对他吧哩。阿哩热闹听过新闻的所以，并不要没出片来昂得龙子人呢，证明参加他真些吧哩。新中也是热闹那拍在嘛，得被你帮忙咯。做里个得当老里个呢，比如说做这个对嘞对老擦擦也罢的耶。特别面子越薄嘛，看看你要钱咯，所以擦擦的比如说做这个，留了街路面你要通个里通哪的。但是说耶，心里有总对某，如嘛这样忙擦拉没看嘛，总问看你嘛心里边没有，身上也弄了这个，特别你不这边来阿妈，心里边的你阿妈留那心里呀。周文看你嘛，这一年现在样嘞？谁老太有问你人嘞？周年没问路问嘞，比哥哥老你嘞。周生爱你哦，周年问哦，米窝泡路了高，米棍蒸路了高，蛋包煎路了高。啊，这那边要对呀嘛的耶？大家我身旁的你呀嘛，周文看你的车马路，你怎样走没？身上的手的你呀嘛，找到一米一七你呢？深夜的傍晚有哪里呀嘞？身上的手在你呀个？我到山上路呢，你该算第十八嘞。如果到那几天呀，你生的在上午就赶来要人，我到山上那里，心里咋生人来不得？六月多啦，六姑奶奶你也来吃呀没？二里路应该有点呢，你有点你也个，山中第三路呀嘞，而应该也今年的我们地位呢，山中第三路嘞，谁让你过来拍那照片，是我们拍没拍呢？如家子人呢，我偏如也成长，身旁的妈人都有没事的。我到那里也没受人心里啊，我有在的一段，身旁没来的看嘛，我到时也不过身多人，哪人你有有得不要吧？身上那里你也没受那个，心里啊乱成一的，少那看嘛，谁心里是的？少那嘛咯，应该能不得身心上身心啥那里？不爱在地路受这样好高好难买，少读阿卡怎么样嘛？路呢这个阿得差，但是得的话阿龙成长不美，这样少读嘛咯，阿样没不爱在地。都是也只买了古龙子肉，什么怎样样？这样少那么么难么？谁爱谁快自己么事咯？什么怎样样咯？
ရေကိုနှမောင်းနဲ့စုပ်ပြီးတော့ကိုဘခဏခဏပြစ်တင်ပေးတတ်ပါတယ်။မိုးနောင်တော်ဆောင်းလာဖြစ်တော့ဒေါ်နဲ့တေစမ်းဆောင်ပြားတွေမှာစင်နီယအိုင်းစိန်နေနိုင်လောက်အောင်ရေခွက်ရေအိုင်းကြီးတွေခန်းဆောင်တော်ရဲ့အခါမှာတော့ရေခွက်ရေအိုင်းကြီးတွေရှိနေရေးစမ်းဆောင်ရဲ့အောက်ဖက်စင်အုပ်တရာစင်လာကြဆင်းပြပါအရာကိုဝါရင်စင်ဖန်းသမားတိုင်းတည်တကယ်လို့စင်အုပ်ကိုကျုံးပြီးတော့ဖမ်းမိရဲ့အခါမှာ
ကိုအတားလေးတောက်နိုင်တော့စင်တောက်ရင်ရှိကိုဝဝေးလန်လန်ခရီးကိုသွားပြီးရောခက်နေရတဲ့ဆိုရင်စင်ဖန်သမားတွေရာကျုံးမှာမိနေတဲ့စင်နေကဲ့သို့ပဲတောက်ရီခက်ရရနေပင်တီးမှာပါဒါကြောင့်မို့လို့စင်ကြောင်းနယ်လေနေရာမဲလို့ဆိုစမ်းပြပါတယ်လူတွေတွားလာလွယ်ကူတဲ့နေရာလေးဖြစ်ရမဲလို့ဆိုတာကတောတောင်ထူထပ်ပြီးရောနှက်ဆိုင်နေရူမာတွေမှာကျုံးတီဆောင်လို့ဆဲကိုလိုက်ဖမ်းမယ်လို့ဆိုရယ် စင်ကောင်ရမြများပါရစင်အုပ်ကိုမြများမိနိုင်မှာတော့အမှန်ပါပဲ။ဒါပေမဲ့တောဝနဲ့လုံးလို့လူသူလေးပါအသွားလာခက်ခဲနေရာမှာဖမ်းမိထားတဲ့တောဆိုင်ရိုင်းတွေကိုဘယ်သူမှလာပြီးတော့ကြည့်မှာမဟုတ်ဘူး။လူမြများလာမကြည့်ဘူးဆိုရင်အဲ့ဒီကျုံးမှာဖမ်းမိထားတဲ့တောဆိုင်ရိုင်းနေရာဘယ်တော့မှရင်ပါကြမှာမဟုတ်ဘူး။တောနဲ့လုံးနေဆိုရင်စင်ရိုင်းနေရာရဲရင်လုံးနေလူတွေကိုပြန်ပြီးတော့မှရင်ရှာဖို့ဝန်မ
ဒေါ်စင်ရိုင်းနေကိုကျုံလို့မိထားပြီးလို့သိရတဲ့အခါမှာတော့စင်ဖန်းသမားတွေတာမယာတွေနဲ့ရွာနေချုပ်ဆက်မှာရှိရွာရီကလူကြီးကလေးတွေပါမကျန်လာကြည့်နိုင်တဲ့နေရာဖြစ်ရမယ်။ လူမျိုးများလာကြည့်မယ်ဆိုရင်ဒေါ်စင်ရိုင်းနေရမြန်မြန်ရှင်းပါလွယ်ရမလား။အဲ့ဒီလိုဖြစ်ဖို့အတွက်စင်ဖန်းသမားတွေကတောထဲမှာဖမ်းမိရင်ဒေါ်စင်ရိုင်းနေကိုမရင်ပါမကျင်တောထဲမှာရွာကိုထုတ်မပြရေးပဲနဲ့သုံးလေးလာထိတောထဲမှာပဲနေကြရအောင်မှဖြစ်တဲ့အတွက်စံစီစားငရုတ်စက်တော်ငပိငချောက်စရရီကိုစစ်မှန်ရင်သာတကောင်းကောင်းနဲ့တဲပြီးတော့မှတဲလို့လွယ်နိုင်တဲ့နေရာမှာလဲထားဖို့ဖြစ်ပါတယ်။ ဒါကြောင့်မို့လို့စင်ဖန်းတဲ့ကြောင့်တိစောက်တဲ့နေရာမှာတော့တောတောင်ရိပ်မြေအချိနေရိနဲ့အဆဆအရရာကိုက်နေရတယ်။တောစင်ရိုင်းနေရဲ့အထာနဲ့တောတောင်ရိပ်မြေအချိနေရိကိုတည်တဲ့ဝါရင်စင်ဖန်းသမားတွေကစင်ကြုံတိစောက်ရမယ့်နေရာကိုရှာဖွေတွေ့ရှိတတ်တယ်။ကျွန်တော်တို့တွေကမိုးရင်းကကလေးကအကြံဖြန်တိစောက်ထားတဲ့စင်ကြုံကိုခိုင်ခန့်နေအောင်မောမှန်ပြုလုပ်လို့စမ်းကြောင်းရဲ့ဘေးနားမှာရှိတဲ့တဲမှာစခန
နေမှလည်းမသိကြသေးပါဘူးမနှဆောဆောဖြစ်ပါရဲ့ရုံးမထဲမှာတော့အယိုးကွဲမတက်အောင်လို့ချမ်းအေးလာတဲ့စောင်းလာအခါမှာပါကျွန်တော်ရဲ့တကူလုံးချွေးတွေကဆူရွှင်လို့ပင်ပန်းမောဟိုင်းလုံးနဲ့အတွက်လူကဟောဟဲဟောဟဲဖြစ်နေပြီစင်ကြုံရဲ့ရှိမှာတော့ရဲလောင်းတွေ့တန်းနေကြတဲ့ဦးလေးတင်အောင်နဲ့စင်ဖန်းသမားတွေကကျွန်တော်ကြည့်ပြီးတော့ပြုံးနေမင်းချီတော့နေတာမဟုတ်သေးပါဘူးချီဖြားလေးနဲ့ခက်ပွားပွားလေးနေရတယ်ကွာဒါမှပြေးတက်တဲ့အခါမြန်မာပေါ့ဓမ္မကြည့်လေငါတက်ပြမယ်ကိုညိုမောင်ကကျွန်တော်ပြောပြီးတော့ပြရင်ကတက်ပင်မြင့်ကြီးပေါ်မှာပေး30ကျော်လောက်အောက်ကိုဆွဲချထားတဲ့ကျိုးလီကားကမျက်တောင်တစ်ခတ်လျှက်တပြက်အတွင်တက်ပင်ကြီးတွေပေါ်ကိုတော့နောက်လွဲကျော်တကောင်ကဲသူပြေးတက်သွားတယ်ကျွန်တော်ကလည်းအဲ့ဒီကိုညိုမောင်ပြေးတက်သွားတယ်လို့အားကြမကန်တက်ပင်မြင့်ကြီးပေါ်ကိုပြေးတက်လို့ဒါပေမဲ့ကိုညိုမောင်ကဲသူလည်းမြန်မှုတော့မရှိသေးဘူးကျွန်တော်ကအခုနှစ်မှာရိုးမတဲကိုစင်ဖန်းသမားအနေနဲ့လိုက်လာတဲ့သူဆိုတော့မတော်တဆစင်ရိုင်းတွေကိုကျုံသွင်းဖို့ရိုးမတော်ကြီးထဲကမောင်းချလာတဲ့နေရာမှာကျုံးဝင်ခန်းဒီမှာတော်စင်ရိုင်းကြီးတွေကလူတွေကိုရှံပြုတ်ဖို့ပြေးလိုက်မယ်ဆိုရင်အလွယ်တကူနဲ့တပ်ပင်ပေါ်ကိုတက်ပြေးနိုင်အောင်လှည့်ကျင်နေကြရခြင်းဖြစ်ပါတယ်။စင်ဖန်းမို့တိဆောက်ထားတဲ့ကျုံးရဲ့အရှိမတပ်ပင်နေပေါ်မှာတွဲလောင်ဆွဲချထားတဲ့ကျိုးလေကစက်တက်လေကတွေပေါ်ကိုပြေးတက်လိုက်ပြန်ပြီးဆင်းလိုက်နေအခောက်ခောက်အခါခါလုံနေကြရတော့အယိုးကွဲမတက်အေးလာတဲ့စောင်းလာမှပင်လေကျွန်တော်ချွေးတွေဆိုးရွှဲပြီးတော့မောပန်းနေခြင်းဖြစ်ပါတယ်ကျွန်တော်အဲ့ဒီလိုလေးကျင်နေရကရခိုင်ရိုးမတော်ရဲကိုရောက်စားရရပါကျွန်တော်ကလွဲရင်တော့အခြားစင်ဖန်းသမားတွေကအားလုံးလှည့်မြန်ဖြတ်လပ်ပြီးသားပဲကျွန်တော်ကတော့အခုနှစ်စင်ဖန်းသမားဖြစ်လာရတယ်ဆိုတော့အရေးကြုံရင်တက်လုံကောင်းမှုအပင်မအစင်းရဲတွေကိုပဓာနာမထားပဲနေပွဲမဝင်ခင်အပြင်ကလေးကျင်နေရခြင်းမှာပဲမနေ့ပိုင်းမှာတော့ကျုံရဲ့ရှိရဲလောင်းအတွင်းကနေတက်ပင်မြင့်မြင့်ကြီးပေါ်ကနေတွဲလောင်းချလို့ထားတဲ့ကျိုးလေကစက်တလေကားတွေပေါ်ကိုပြေးတက်လိုက်ပြေးဆင်းလိုက်လေးကျင်နေရတယ်လို့
ညပိုင်းမှာလေဦးလေးတင်အောင်ကတောတောင်နဲ့ပတ်သက်တဲ့အထွေထွေဘဟုသုတရာကိုကျွန်တော်လက်တွေ့သင်ပြပေးတယ်။တောထဲမှာမြောင်လွဲကျော်ရီကဘလို့ဦးလေဘလို့ဦးရဲ့နော်နေဝင်တော့မေဘလို့ဦးရဲ့နော်မောနေမနဲ့ထားရင်ဘလို့ဦးတက်တယ်စသဖြင့်ကျွန်တော်ကိုတော့ပြောပြရတဲ့အတွက်နားထောင်ခိုင်းပြီးတော့မှတ်သားစေ။ဆင်းလိုက်တော့တဲ့နေရာမှာအန်ဒီရဲ့တစ်ခုခုကြောင့်လူအကွဲသွားတဲ့အခါမှာတော့တော်ကြီးမျက်မ
နေထွက်တဲ့ဘက်ကိုမျက်နှာမူလို့လက်နှစ်ဖက်ကိုစန့်တန်းတဲ့အခါမှာတော့လက်ဝဲရမြောက်ဘက်လက်ရာကတောင်ဘက်အရှိကတော့အရှိအနောက်ကတော့အနောက်စသဖြင့်ပြောပြပါတယ်ဒါတွေကိုလူတိုင်းသိပါမယ်တကယ်အန္တရာယ်နဲ့ကြုံလို့ပြင်းရလွှားရမယ်ဆိုရင်တော့တတိယရကြမ်းမှရတတ်တာရွက်အုံမူတစ်ပရာထူထက်လို့လက်ကောင်တောင်ကျိုက်နေကြမှာဖြစ်လို့လက်ကောင်နေလုံးမတွေးရရင်တော့တစ်ပင်ကြီးတွေကိုကြည့်ရတယ်မိုးရင်းကလေးကမိုးပတ်လို့ရင်းကြီးတက်နေရဲ့တစ်ပင်ကြီးရဲ့တစ်ဖက်ချံကတောင်ဘက်မုတ်ချဖြစ်တယ်မိုးလာခါမှာတောင်လေးသားလေးအများဆုံးတိုက်တက်တယ်မလားတစ်ပင်ကြီးတွေကိုရှာမတွေ့ရင်နေထွက်တဲ့အရှိရက်ကိုသာကိုင်းထိုးလေးရှိနေရဲ့တဆောင်နေမျောပင်ကိုကြည့်ရင်တော့အရှိအနောက်တောင်မြောက်စသဖြင့်အရက်လေးမျက်နာရီကိုခမန်းရယူနိုင်ပါတယ်နေကင်းနေ့လယ်မှာအဲ့ဒီလိုအမတ်သားရှိသလိုညခါမှာဆိုရင်တောတောင်ထဲမှာမျက်စိလေလမ်းမရင်တော့မိုးဘွားကျယ်ရီကိုကြည့်လို့အရှိအနောက်တောင်မြောက်စသဖြင့်အရက်လေးမျက်နာနဲ့ညဦးသက်ကောင်မိုးလင်းရန်စသဖြင့်အချိန်ကာလတွေသတ်မှတ်ထားဖို့မိုးဘွားကျယ်ရီကိုကြည့်ပြီးတော့ခမန်းရပါတယ်ဒါအိုလေဦးလေးတင်အောင်ကကျွန်တော်အထူးတလဲတင်ပြပေးစရာတော့မလိုပါဘူးဒီတက်ကိုကျွန်တော်ကဖုန်းကြီးကျောင်းမှာနေရုံကလေးကတက်ခဲ့ပါတယ်ကျွန်တော်တို့ဖုန်းကြီးကနှက်ခတ်တော်တော်ကိုနားလေတာလာမိုင်းညာဆိုရင်3ရက်တခါ4ရက်တခါထပြီးတော့နှက်ခတ်တားရရကြည့်ရှုလေ့လာတတ်တယ်ဒူးတင်စောက်တီပြီးတော့တောရကြောင်မကြမကြနေတဲ့ဖုန်းတော်ကြီးဆိုတော့နှက်ခတ်တားရရကိုသာနာယီအမတ်ပြုနေခြင်းမှာကျွန်တော်တို့ကျောင်းသားကြီးတွေကိုလည်းညအခါနှက်ခတ်တားရတန်ပေါက်တင်ရွတ်ဆိုတင်ပြပါတယ်ဖုန်းကြီးပြသည်များကျွန်တော်တို့မှတ်သားထားကြတယ်စတိကကျေခုနှစ်သွေးစက်ငယ်စုတလုံးပုံနာဖူရှာငါလုံးပြူနှိုင်းကူတင်ပေါ်လိုကိုလောအညီရေဝတီတူပီမြုံလိုလိုစသဖြင့်ဖြောက်စိတ်ခုနှစ်စင်ကျေပြောင်းတောင်းမကွန်ချာမြောက်မတူဝန်စရဲမလွဲမမနိုင်နေနက်ခတ်တားရရို့ပြတာရင်အချိန်ကာလတည်အောင်ပဲရသည်ဘဲကာလတွေမှာဘဲနက်ခတ်မွန်းတဲ့မက်လင်ဘဲအချိန်မွန်းလွဲဘဲအချိန်စရာတွေကိုလည်းတင်ပြပေးတယ်ဒါကြောင့်မို့လို့မိုးပေါ်မှာကြဲကိုကြည့်ရင်တော့အရှိအနောက်တောင်မြောက်အရှက်လေးမျက်နှာနဲ့အချိန်ကာလတွေကိုမှန်းစာပြီးတော့ကျွန်တော်ကဦးလေးတင်အောင်တို့ထက်ကိုတော့မှတော်ရပြောပါမယ်။အဲ့ဒါတွေကတော့စင်ဖန်းသွားတဲ့နေရာမှာနားမလည်ရင်မဖြစ်တဲ့အတတ်ပညာတွေပါ။ရိုးမတောနဲ့တရားတောစင်ရိုင်းနေလို့တော့ကျုံထောင်ထားတဲ့နေရာမောင်းလာရတာကနေညာအချိန်ကာလမရွေးပေနဲ့စင်သွားရနောက်ကိုလိုက်ပြီးတော့တပြေးပြေးချင်းခြောက်လန့်ပြီးမောင်းယူလာရခြင်းဖြစ်တဲ့အတွက်ဒါရီကိုတိတာတက်ထားတော့မှဖြစ်ပါရဲ့ဆင်းလိုက်သွားတဲ့နေရာမှာညခံဆိုရင်မတော်တဆစင်အုပ်နဲ့ပက်ပင်းသွားတူးလို့အန္တရာယ်ဖြစ်တယ်ဆိုရင်လူတွေကတောင်မင်းမြောက်မင်းမကယ်နိုင်ဆိုသလိုအသက်အန္တရာယ်အတွက်ခြေဦးတက်ရာကိုစွန့်ပြင်ရတယ်အဲ့တော့လူအုပ်ကွဲသွားပြီးတော့တယောက်တည်းဖြစ်တယ်ဆိုရင်အရှိအနောက်တောင်မြောက်တို့ကိုတီးဖို့အတက်ပညာလိုတယ်ဒါမှသာမိမိလူအုပ်နဲ့ပြန်တွေ့နိုင်သလိုမိမိတို့ရဲ့စခန်းချထားရာကတဲဆိုတာကလေဘယ်ဘက်မှာရှိတယ်လဲဆိုတာသိနိုင်မယ်မလားဒါကြောင့်မို့လို့ကျွန်တော်ကတောတောင်နဲ့ပတ်သက်တဲ့စင်ဖန်းသမားတွေရဲ့အတတ်ပညာတွေကိုတက်သည့်နားလည်လာလို့စင်ဖန်းသမားကောင်းတယောက်ဖြစ်လာအောင်လက်တွေ့အပင်ပန်းခံပြီးသင်ယူမှတ်သားနေရတာပါအဲ့ဒါတွေကိုနားလည်တက်သည့်ထားရဆိုရင်တော့နှစ်စက်နှစ်တိုင်းစေရိုင်းနေကိုလိုက်ပြီးဖမ်းဖို့ရခိုင်ရုံးမထဲကိုလိုက်နိုင်မယ်မဟုတ်ပါလားနတော်စန်းလာစောင်းဝင်စားမှာစင်ဖန်းဖို့ရန်အတွက်ကျုံကလည်းအချောတိဆောက်ပြီးသွားပါပြီ။ဒါကြောင့်မို့လို့ကျွန်တော်တို့စင်ဖန်းသမားတွေကကျုံသွင်းထောင်ဖန်းဖို့လိုနေတဲ့တောစင်ရိုင်းတွေကိုတော့ထောင်လန်းနေရပြန်နေ။ကျွန်တော်တို့စင်ကျုံတိဆောက်ထားတဲ့ရခိုင်ရိုးမနဲ့အနီးကပ်ဆုံးရွာတွေဖြစ်ကြတဲ့ညောင်ချောင်း၊တလိုင်းတောင်၊ဗတဲကောမွာစတဲ့တောင်စင်ကန်းတလျှောက်မှာရှိတဲ့ရွာတွေကလယ်သမားကြီးတွေစီကနေတောစင်ရိုင်းတွေရဲ့တည်တင်းမျိုးနားဆွနေတယ်။စဘာမဲစာပြုတ်တဲ့အချိန်မှာတောစင်ရိုင်းတွေကညအခါမှာရခိုင်ရိုးမာတွေကိုဆင်းပြီးတော့လဲသမားတွေရဲ့စပါခင်းတွေကိုနှစ်စင်နှစ်တိုင်းခိုးစားဖြစ်စည်းတတ်တယ်။ဘဲရွာကဘသူ့လဲကွင်းကစပါတွေကိုဘဲနေညကစင်စားသွားတယ်။ဘဲရိုးမောက်တက်သွားတယ်၊စင်ကောင်ရင်ဘလောက်ရှိတယ်။နိုင်ပိုင်းအတွင်းစပါဘဲနဲ့အေကပြည့်စည်းသွားတယ်စတဲ့တည်င်းတွေကိုတော့
ကျွန်တော်တို့ရဲ့အမြဲတမ်းနားဆွံ့လို့နေကြတယ်လို့စင်ကြုံနဲ့စေမိုင်15မိုင်ဝေးရဲ့ရိုးမတော်ရဲမှာလဲစိန်အုပ်တွေသွာလာနေလေးရှိတဲ့နေရာတွေကိုနေစဉ်ထောက်လန့်တည်င်းယူရပါတယ်။မိုးရင်ကာလမှာတော့အလွန်မဲ့နှက်ဆိုင်နဲ့ရိုးမတော်တောင်တွေမှာမိုးအောင်နေလေးရှိတဲ့တောစင်ရိုင်းနေရာမိုးနှောင်းတို့စောင်းလောင်ရောက်တဲ့အခါမှာတောနဲ့တဲ့စမ်းကြောင်းတွေမှာရေတွေခန်းချောက်လာပြီးဆိုတော့ရေခွက်ရေအိုင်ကြီးတွေရှိရာစမ်းကြောင်းဝအောက်ဘက်ကိုတောစင်ရိုင်းနေ22တိုင်းဆင်းလာတဲ့တဲ့ရိုမတောင်ချီတလျှောက်မှာရှိတဲ့လေသမားတွေရဲ့စပားတွေကိုညအခါမှာခူးစားကြဖို့လဲပါပါတယ်။နောက်ထပ်တစ်ချက်ကရိုမတောနဲ့တဲ့မှာတဘာဝကရေရှားပါတဲ့အတွက်ပါပဲ။တရှိတတဝရီအလွန်ချဲ့ဤတဲ့စောင်းလာမှာတော့စင်နေကအလွန်ပူအိုက်ပြီးတော့သူတို့တွေရဲ့ကိုယ်လုံးတွေကိုရေစိမ့်နေရှိရေဒါကြောင့်မို့အနည်းနဲ့အမြန်ဆိုသလိုတောစင်နေရကျွန်တော်တို့စင်ကြုံတိဆောက်ထားတဲ့စမ်းကြောင်းအောက်ဘက်ကိုမုတ်ချရောက်လာလိမ့်မယ်ဆိုတော့ကျွန်တော်တို့အတက်သိထားပြီးသားဖြစ်ပါတယ်မနက်မိုးလင်းလာနဲ့နီးစက်ရခင်းမင်းရနှစ်ယောက်တတွဲသုံးယောက်တတွဲလူအုပ်ဖွဲ့လို့ကျွန်တော်တို့စင်ဖန်းသမားတွေကစင်တဲ့င်းကိုထောက်လန်ပြီးတော့စနီးနာဖို့စကန်းကနေထွက်ကြစမြဲပါပဲတော်ရဲတောင်ထဲမှာတတောင်တက်တတောင်စင်းတနေ့လုံးစင်အုပ်ကိုရှာဖွေထောင်းလန်းကြရမင်းဆိုတော့နေ့လယ်ဆောင်ကောင်းညင်းထမင်းနဲ့ငချောက်ဖုတ်တေကိုထုတ်ယူသွားကြပါတယ်တခါတခါကျတော့ညအချိန်မှာစင်တဲ့တင်းကိုထောင်းလန်းဖို့တော်ရဲမှာစင်ဖန်းမိခွက်တစ်ခုစီနဲ့သွားလာလို့နေတယ်ညခါဆိုရင်တော့တောစင်ရိုင်းနေအုပ်လိုက်စကန်းချအိတ်နေကြရတဲ့နေရာကိုတော်တော်ဝဝေးလျာကြားနိုင်ပါတယ်အဲစင်အုပ်ရဲ့စင်ပေါက်ကလေးတွေပါတယ်ဆိုရင်ပို့ပြီးတော့အသိရလွယ်တယ်စင်ပေါက်တရနေခင်းနေ့နဲ့အစာရှောင်ဖွေရဲ့စားတောက်တဲ့အချိန်မှာစင်ဦးစီးနဲ့တာထိန်စင်တွေကိုကြောက်တယ်ဆိုတော့စင်မတွေအနာကိုမကဲရဲပင်မဲ့ဦးစီးစင်နဲ့တာထိန်စင်တို့အိပ်ပျော်နေကြညခါဆိုရင်စင်မတွေကိုတွားပြီးတော့မြှုပ်တက်ရိတက်တယ်စင်မတွေကရန်ရှာပြီးတော့ဦးစီးစင်နိုးလာတယ်ဆိုရင်စင်ပေါက်ကလေးတွေရဲ့နေရွက်ဖျားအမီးဖျားတွေကိုဖြတ်ပြီးတော့ကြိုက်တော့စင်ပေါက်ကလေးတွေတကြီးကြီးနဲ့အော်ရင်အတန်နေအဝေးရကြားရတယ်လို့တက်ပင်တက်ခတ်လှမ်းမရာကိုဆွဲချုံလို့စင်ပေါက်တရဲ့ကြောကုန်တုံးအောင်တဖြောင်းဖြောင်းနဲ့ထူရိုက်တဲ့အတန်နေနဲ့နိုးဆိုစင်ငယ်လေးတွေကြောက်လန့်တတ်ကြအော်ရင်အတန်နေကိုလည်းတော်တော်ဝဝေးရကြားရပြန်ပါတယ်ဒါကြောင့်မို့လို့စင်ဟုတ်တွေရှိရာကိုစင်ဖန်းသမားတွေအလွယ်တကူတိနိုင်ခြင်းမှာရခင်တရက်နှစ်ရက်လောက်တုန်းကတလိုင်းတောင်ရွာမှာလေသမားတယောက်ရဲ့စပန်းခင်းကိုစဉ်းစားသွားတဲ့စင်ရိုက်တအုပ်ကတလက်ချောင်းပြားရိုးမဘက်ကိုခြေဦးလှည့်သွားကြတယ်လို့ဆိုတဲ့သတင်းကိုကြားရပေမဲ့စင်ကောင်းရင်ဆက်နှစ်ကောင်လောက်စင်အုပ်ကြီးဖြစ်တော့ကျွန်တော်တို့မလိုက်တော့ပါဘူးကျွန်တော်တို့စင်ဖမ်းဖို့တီထောင်ထားတဲ့ကျုံးကတော့ဒီလောက်ထိအကောင်ကြီးများတဲ့စင်အုပ်ကိုဖမ်းနိုင်တဲ့ကျုံးမဟုတ်ဘူးအများဆုံး15ကောင်လောက်သာထောင်ဖမ်းနိုင်တဲ့ကျုံးဖြစ်လို့အဲ့ဒါကြောင့်တလိုင်းတောင်ဘက်ကိုဆင်းသွားတဲ့စင်အုပ်ကိုကျွန်တော်တို့မလိုက်ကြခြင်းပဲဖြစ်ပါတယ်။ဦးလေးတိန်အောင်ကိုညိုမောင်နဲ့ကျွန်တော်တို့၃ယောက်ကစင်တဲ့တင်းထောက်လန်းဖို့မနက်အစောချိန်ကစင်ကြုံတောင်ဘက်မှာရှိတဲ့ရိုးမတော်ရီကိုထွက်တယ်။စင်ဖန်းသမားအကုန်လုံးကျွန်တော်တို့ကဲ့သို့အုပ်စုဖွဲ့ပြီးတော့အရှိအနောက်တောင်မြောင်အရက်လေးမျက်နာကိုစင်တဲ့တင်းထောက်လန်းဖို့ထွက်တယ်။ငါချောက်ဖုတ်နဲ့ကောင်းညင်းထမင်းနေ့လယ်ဆောင်ကိုသွားရင်လာရင်စားလို့ကျွန်တော်တို့၃ယောက်ကစကန်းနဲ့တောင်၃လိမ့်လုံးကျော်လို့ရောက်ကြပါတယ်။ကျွန်တော်တို့၃ယောက်ကစမ်းချောင်းထဲမှာရေစိမ့်နေလေးရှိတဲ့စင်အုပ်ကိုတွေ့လို့တွေ့ညာတောင်ရဲ့အောက်ခြေမှာရှိနေတဲ့စမ်းချောင်းနောက်တိတ်ဆိတ်စွာနဲ့ဆင်းလာပါတယ်။စမ်းချောင်းရဲ့သစင်ကွေးတစ်ခုရောက်တဲ့အခါမှာတော့အထက်ဘက်မှာရှိနေတဲ့စမ်းရည်အိုင်ထဲကတပွန်းပွန်းရေမုန့်နေတဲ့အတန်ကိုကြားတဲ့အတွက်အတန်လေးရပြောနားဆွနေ။ကန်းဆက်မှာတစ်ဖြက်ဖြက်လာပြီးတော့မှရိုက်ခတ်နေတဲ့ရေလိုင်းတွေကိုလည်းဦးလေးတင်အောင်ကငုံကြည့်တယ်။တကယ်လို့ကျွန်တော်ထင်တယ်လို့စင်အုပ်သားရေးစိမ့်နေဆိုရင်ကန်းဆက်ကိုလာပြီးတော့ရိုက်ခတ်နေရဲ့ရေးလိုင်းနေရအခုလို့တရစ်စီတရစ်စီမနေဘဲနဲ့စင်ကောင်းရင်များစွာတို့ရဲ့ကိုလုံးလှောက်ရှားနေမှုကြောင့်ခရဲရိုက်နေမှာပါအခုကတော့ခရဲရိုက်မနေဘဲနဲ့ရေးလိုင်းလေးတွေစီတန်းပြီးတော့တစ်ခုပြီးတစ်ခုသာညင်သာစွာတွားလာနေတဲ့အတွက်စင်တကောင်တဲသာရေးစိမ့်နေရဲ့ဆိုတော့သိရတော့ကျွန်တော်တို့စမ်းချောင်းအထက်ဘက်ကို꿰ပြီးတော့ပြန်တက်လာတယ်တကောင်နေသောစင်ကိုကျွန်တော်တို့ကျုံသွင်းဖမ်းဖို့အလိုမရှိပါဘူး။ဂိုင်90လောက်ရှောက်မိကြတော့ရှူကနေလှေမှုတန်နေအတူစွဲဆောင်စင်ပြောင်းတကောင်ကကျွန်တော်တို့ရှေ့ရဘွားကနေပေါ်လာတယ်။ရုတ်တရက်ဆိုတော့စင်ရောလူရောကြောင်နေကြတာပေါ့။တကယ်ဦးလင်းတင်အောင်အတွက်မှားသွားတော့ဒီစင်နဲ့ပက်ပင်တိုးရတာပါ။ကန်းဆက်ကိုစီတန်းပြီးလာနေတဲ့ရေလိုင်းတွေကိုဦးလင်းတင်အောင်ကစင်တကောင်ရေစိမ့်နေလို့ခတ်မှန်းနေ။တကယ်ကစင်ရရေစိမ့်နေရမဟုတ်ပါဘူး။သစင်ကိုစမ်းချောင်းအတွင်အထက်ဘက်ကိုသွားနေခြင်းဖြစ်ပါတယ်။ဒါရီကြောင့်မို့ရေလိုင်းကလေးတွေကအောက်ဘက်ကိုစီတန်းပြီးတော့ကန်းဆက်ကိုတစ်ဖြက်ဖြက်လာရိုက်တယ်။
三张马的生贵皮的多，一特不够得两张肉，真罗瑞呀！三张一张，手米得哪里？三两斤的不变多米咋子嘛？三斤的锅包嘛，一生一包的呀，得要炒对包，得飘飘那咋的？这个呢，我来点等你一度，三表面真罗瑞锅，初步转来的。那么这个老师傅高赞你的，你真正随机会注意那个，一定要是要听人家话，别咋黑，别咋。我来这样啊，表来表，皮来皮的，正好那姑娘毛弄那样个，才有这样个说皮的。我来这样，姑娘毛弄那正好啊，如果乖皮我的长是皮到话的，所以从身表一样，正好那个没皮来的，甚至呀，正好个那毛内冷水密布，正能老大露肉啦。正好我那天嘛，第二只股票跟你问的，先来点所言，而且这点没皮皮的，贵不来上皮肉皮的。先说让顾客拿两只马的到外一批多，来呀贵人的呀嘛正常嘞。对对，大别人所言路没标呢，俺两别等的亏了嘛，生意那天也没落来嘛不。真的话贵本来别人张某的皮皮要的，先不要这样嘞，真的也拿过真真慢慢来的。当着龙走路，我用多几只苦少的看嘛，真的是个设备，没皮奶了按摩来了吧。路着过龙啊嘞，早些天的出入边路好黑好黑皮的。你你一些些个，最你在的华月草地上那个独生老土特的，牛们子也身边子呀，怎弄那个真真慢慢来哪的？怎弄啊？谁过来什么子来弄？怎样么样不？现在怎弄的你个路怎样么样的一手弄？莫瑞亚是带啥路？走路偏的，你不就嘛偏来岔路？华月草地内这个龙我碰不要碰你来的，长得龙就不要偏那样的时候，莫半边好黑好黑偏你不美。真的的地有十八的大丈母路我愿多一天啊不能人民多来打从明明改呢没多的啥甚至真的对路我愿多一个你那么呢随头的所以打从呢谁也没能够跑脱步谁天啊谁先弄你了吧身边这样的叔叔离过叔路真的若是也不够爹爹妈妈在哪里真的我早生的梦出比如脱的问的呢这可那是等多人路程呢，甚至啊，真多呢，真难老怪，晓得看嘛，一路走比如七里、八里吧，出闸够多嘞。真多也够嘛咯，啊，对讲一路也是长等多人吧，啊，对书包是拿来得里面了不？甚至啊，里面有那毛呢，得书书晒路，是有打竹篮嘞。这个呢，生活嘞都杂咯，真多面老少别的路上得里面多人嘞。华月周日嘛，包年真多甚至啊，那毛呢，冷水没输赢。谁也没老大村的，蓝图没路说说白的话，谁古台得地呀？白是小段门那么地，蓝片边白地段门那么地来找不？甚至呀，这自己二表如马多那几百个，这新图这地段咯，真我们上来安过安二娃的。我来这样弄个呀，谁能来拿路？蓝村竹林啥的，蓝那只姑姑呢？甚至我那个呢，别来找拿路，不问怎么。我来这样呢，姑娘忙就杀鸡耶。这边没路人路车说路巴的苦嘛，来么这样咯？真我不安安啊啦不？现在啊，真我最看你嘛，早早冷冷的，如嘛到那这八路面，这边端的人说啊，真我呢，一批杀路没啥骗你吧的。而且啊，人你来那老大心里欧美说不没，啊老板到面子也太飘嘛咯，你老话没点啥就那边，真我啊，是开始也不过慢不要拉的。路这个老马嘞，包办呀，确认嘞，手臂摔嘞的路，阿白马嘞，第二次嘞手摔路，长得龙爪咯，这嘟嘟嘞，最早目标是不要等你咋嘞？这侬一样个嘛，稳当米巴嘞，但嘞，看嘛，等谁咋嘞？最早票路是不偏不要目的，我来这样路线呀，这嘟嘟目标是不他人一转，哪有我一转马为路线偏少呢？这老张侬嘞个讲嘞，我如果对比路程啊？没得不会讲呢，我来这样话，真那个年龄年轻，而且真的是讲表嘞。姑娘们话咯，真那个不话气能低能，你们看来咯，那看不差嘞。别说俺那里，当门根本没得，来这个这边边上的路，没有俺不路表差嘞。现在不变主意，来阿个路面要断路边上的人说啊，慢慢吵哪瓜。这个那时候的地里爸妈没修，找人比我所有皮不会的也讲。地单所没有希望变不然会高没，没有可能如今留在这里吧，变没给没关。我来这样啊，苏梅苏罗来苏西阿呗，
ตัวสัญญาณนี้เนี่ยเป็นตัวเรื่องส่วนใหญ่ลูกว่าสัญญาณเลี้ยงกูขึ้นมาเนี่ยชาวตัวพี่ยังไม่สุราอุลีเจียงอ่ะขณะพี่ว่าบุรีสัญญาณเลี้ยงกูลุยเอาแต่ส่วนใหญ่สัญญาณลูกนั่งข้างลูกไม่ไล่ไหนหนอบุเมื่อกว่าพี่ตัวนี้จะคาร์เรเวชาวเตียนหนออันนี้กันเนี่ยทารีกูสักครั้งมาเนี่ยเช่นนัวตัดที่ยังเป็นไม่ดีกันนี่จะเกิดอันนี้เนี่ยเลือดด้วยอ๋อจะโน้ตเลยตัดที่เนี่ยลูกเชื่อใจเอาส่วนพี่ไม่รู้รับบุเลี้ยงเ
ကြောင်မလို့လဲစင်စီရကျွန်တော်ဘက်ကိုအနံ့ခံပြီးတော့လိုက်လာတာပေါ့ကျွန်တော်ကလည်းကိုယ့်ပြင်နဲ့ကိုယ်ဆိုတော့ဦးလေးတယောက်ကစူပူချိန်မောင်းသမ्या ကောင်းကောင်းပြီးတော့ပဲခံလိုက်တယ်ဘလို့လွတ်လာလဲကျွန်တော်အကြောင်းဆုံးပြောပြရဲအေးအဲ့ဒါလည်းမင်းအတွက်သင်ခန်းစာပဲမှတ်ထားလူသေးနဲ့ကလည်းတော်ခွေသေးနဲ့တူတယ်တကယ်လို့မင်းသာသေးမပါရင်တော့ဆင်းရမင်းကိုနင်းတယ်မှာချိန်တည်ပဲတူကသေးနဲ့လည
ပြက်လက်လျင်မြန်မှုတွေလည်းရှိပြီးရိုးသားကြီးတွေနဲ့ခွန်အားပလာကြီးပါတယ်ဆိုရင်တောစင်ရိုင်းနေတောင်မှတောခွေးကိုအရင်ကြောက်ပါတယ်တောခွေးတွေကအစာရှာထွက်လာတယ်ဆိုရင်တကောင်နဲ့ဘယ်တော့မှမလာဘူးကိုးကောင်ဆဲကောင်အောက်စုလိုက်ဖွဲ့ပြီးတော့လာလေးရှိတယ်သားကောင်တွေတွေ့ရဆိုရင်လည်းမိသည့်သားကောင်ကိုမှလက်လွတ်မခံတတ်ဘူးသူတို့ရာသားကောင်တွေကိုဖမ်းတဲ့နေရာမှာသားကောင်တွေရဲ့သွားလန်းလာလန်းမှာသူတို့သေးရည်တွေကိုတော့သေရွယ်တစ်ခတ်တည်းမှာပန်းထားတတ်တယ်အဲ့ဒီလိုသေးရည်နဲ့မျက်လုံးတွေထိပုံမိရဲ့ဆိုရင်ကြားသည်၎င်းစဉ်သည်၎င်းတခဏချင်းမျက်လုံးတွေပြပြီးတော့မူးသွားတတ်တယ်မျက်လုံးကလည်းဘာမှကြည့်လို့မတွေ့တော့ဘူးအဲ့တော့တိုက်ခိုက်ဖို့အသင်ချောင်းမြောင်နေကြတဲ့တောခွေတွေကသားကောင်ရဲ့မျက်လုံးနဲ့သေးနိုင်မဲ့နေရာအနှံ့ပြားရို့ပြေးခုံထိုးဟက်လို့တခဏချင်းတက်ဖြတ်ပြစ်နိုင်ပါတယ်အဲ့ဒီကြောင့်တောခွေကိုတော့စင်ရောကြားရောအလွန်ကြောက်တယ်ဒီကနေ့ကျွန်တော်အနာရောက်လာပြီးကမှလူသေးနှံကိုတောခွေသေးနှံလို့ထင်ပြီးတော့စင်ပြောင်ချင်းထွက်ပြေးသွားတယ်လို့ဦးလေးတင်အောင်ပြောတာကလည်းမှန်နေစင်ပြောင်ချင်းကတောခွေရဲ့ထောင်ကြောက်သေးကိုရောက်နေရလို့ထင်ပြီးတော့ထွက်ပြေးသွားတာပါစကံပြန်ရောက်လာတဲ့အခါမှာတော့တော်တော်ကိုမှောင်စပြိုးနေပါပြီစင်ဖန်သမားရကျွန်တော်တို့အုပ်စုပြန်ပြီးရောက်မလာသေးလို့စိုးရိမ်ကြပါမယ်မိုးလင်းပြီဆိုတာနဲ့စင်ဖန်ထွက်ဖို့အတွက်တစားပလာတွေအသင်ပြင်းနေကြတယ်မနက်ကစင်နေကိုထောက်လန့်ဖို့ကျွန်တော်နဲ့အတူထွက်သွားတဲ့ကိုရွှေကျော်တို့အုပ်စုကစင်ကျုံးနဲ့12မိုင်လောက်ဝေးတဲ့မြောက်ဘက်ရူးဖြားမှာတော့စင်တအုပ်တွေ့ထားတယ်လို့ဆိုတယ်စင်နေရဲ့အကောင်ရအနည်းဆုံး6ကောင်အများဆုံး15ကောင်လို့ခန့်မှန်းပါတယ်အဲ့ဒီစင်အုပ်ကိုကျုံးနေကိုမောင်းသွင်းပြီးတော့ထောက်ပန်းဖို့စင်ဖန်သမားတွေကညာရင်ကျင်အစည်းအဝေးလုပ်တယ်နေကင်းကလည်းစင်အုပ်တွေ့လို့ယနေ့ညမှာလည်းစင်အုပ်စခန်းချအိတ်နေကြမယ်လို့ထင်တဲ့နေရာကိုတွေ့ထားခဲ့ကြတဲ့အတွက်မနက်မိုးမလင်းခင်မှာအဲ့ဒီစင်အုပ်သွားပြီးတော့မှဝိုင်းကြပြီးတာနဲ့စင်ကျုံးရှင်ရကိုမောင်းလာကြဖို့အတွက်ကျွန်တော်တို့အပူတပေးညတွင်ချင်းစိုင်းပြင်းလို့နေကြပါတယ်စင်ဖန်သမားလူစိတ်ရောက်ကြောင့်တရွာရဲသားမဟုတ်ကြပေနဲ့ရွာ၄၅၆ရွာကလူရင်းဆိုတော့အရေးကြီးရင်သွေးစီဖို့ခင်မရနီးစက်ရလူချင်းအုပ်စုတွဲတယ်တောစင်ရိုင်းနေကိုစင်ကျုံးရှိရောက်မောင်းယူလာတဲ့နေရာမှာတရက်နေရကြာချင်းကြာမင်းအတွက်ကောင်းညင်းထမင်းထုံနဲ့ငချောက်ဖုတ်တေကိုတော့မိမိတို့လွှဲသွားရမယ်ဝါချင်းတဲကိုတော့တရက်နေရစာထည့်ကြပါတယ်စင်လိုက်တဲ့နေရာမှာသုံးတဲ့တစားပလာတွေဖြစ်တဲ့မီကွင်းမီအိုပြောက်အိုစီမီခွက်လန်ရှိလန်တိုဓာတ်အချွတ်နှစ်ကိုလည်းအသင့်ပြန်ထားတယ်။စင်ဖန်းတဲ့နေရာမှာသုံးတဲ့စီမီခွက်နဲ့နှစ်ဖက်အစွဲနဲ့မီးစာနှစ်ဖက်ပါတယ်။မီးစာနှစ်ဖက်ထိုးညှိထားခြင်းရတော့ပြေးရလွယ်ပြီးတော့တစ်ဖက်ကမြင်းငိမ့်နေဆိုရင်နောက်တစ်ဖက်ကအသုံးပြုနိုင်မှုပါ။စင်ဖန်းသမားတွေကများသောအားဖြင့်လာထိန်ထိန်သာနေတဲ့ညတွေမှာသာစင်နေရုံကျုံးသွင်းဖမ်းလို့ရှိပေမယ့်အခုကျွန်တော်တို့ဖမ်းရမှာကတော့လာမိုက်ညဖြစ်တဲ့အတွက်ကျုံးကိုတော့ဝလုံးတန်းထိုးထားရတယ်အဲ့လိုဝလုံးတန်းထိုးထားခြင်းဆိုတာစင်နေကျုံးနဲ့ဝင်လာတယ်ဆိုရင်လာမိုက်ညာဆိုတော့မတွေ့ရပါမယ့်ဝလုံးတန်းကျိုးရင်အတန်ကိုနားထောင်လို့ကျုံးရဲ့အစုံကိုဦးစည်းစင်ရောက်သွားပြီးဆိုတာကိုတော့တကားဆောင်တဲ့သူကသိနိုင်အောင်ဖျက်ပါတယ်ဦးစည်းစင်ကျုံးရဲ့အစုံကိုရောက်ပြီးတော့ပြန်လဲထွက်မပြေးခင်မှာအဝင်ဝတကားကိုဖြုတ်ချရမယ်မဟုတ်လားကျွန်တော်စင်ဖမ်းမှုဆောင်လုပ်ထားတဲ့ကျုံးကတောစင်ရိုင်းနေကျုံးမမိရဲ့ဆိုရင်လိမ္မာပါနဲ့တဲ့ဆွဲစုံစင်ပြောင်ကြီးလေးစီကိုကျုံနဲ့ဦးစီးပဲကြိတ်တယောက်စီနဲ့အတူမောင်းသွင်းပြီးတော့ဖမ်းနေနေမဟုတ်ပါလားစင်ရည်ရဲ့အကူအညီကိုများစွာမယူဘဲနဲ့ကြိုးကွင်းတုတ်ပြီးဖမ်းနေနေဖြစ်ပါတယ်
ဥပကနေကိုညိုမောင်တို့နှစ်ယောက်ကိုတကားဆောင်ထားပစ်ခဲ့ပြီးတော့ဇနဲ့လူရရဆင်းအောင်ရှိရာယိုမတဲ့ကိုထွက်လာကြတယ်။ယိုမတဲ့မှာစခန်းချအိတ်နေကြတဲ့ဆင်းအုပ်ကတော့ကျွန်တော်တို့တွေကစဝိုင်းကျန်းပုံတဲ့တန်ဝိုင်းမိကြတဲ့အချိန်မှာမိုးရောင်မလင်းသေးပါဘူး။ဒါကြောင့်မို့လို့ကျွဲကျုံမှုတ်ပြီးတော့ချက်ပြီးလို့မိုးလင်းအောင်ဆောင်ကြရပြန်ပါတယ်။မိုးလင်းလာတဲ့တခါရင်ညာတန်ပေးပြီးတော့
Tao lu tari zong shi ya, sin lene, lue do ma go suri, da zang mu lu, the pipi zin ma biro ma, maula ya zin separi. Siao go the pipi tang len biro maula zaro, nile zin o jao de kama, sin like the maria, nile zao doyen ma desari. Siao ga zong shi ya bago do yu yu dwari, mu cho de so en o, si mi kwa deo tun yu zari. Siao go the nilo, mao yu la za bime, kaya ya de ma duemu, siao ga zong shi ya bago, တရွေ့ရွေ့သွားနေရလို့ဆိုပေမဲ့တကယ်အစားစားရဆိုရင်စမ်းကြောင်းတွေ့ရဆိုရင်ရှေးစင်းရင်သာသွားနေရအတွက်စမ်းကြောင်းရှိရနေတောင်ကြီးနှလုံးချလို့စိတ်အထင်ခုနမိုင်လောက်ပင်ဝေးလီအောင်မေထင်ပါတယ်စမ်းကြောင်းနဲ့စမ်းသွားလမ်းကြရရစမ်းကြောင်းစီတကူရှိရနေကင်းကအဲ့ဒီစမ်းကြောင်းမှာစင်နေရအချိန်တော်တော်ကြာအောင်လို့ရှေးစင်းသွားကြရနေတူတယ်စင်အုပ်ရရှိကိုရှောက်သွားပြီးတော့ ကျွန်တော်စမ်းကြောင်းနောက်ရောက်တဲ့အခါမှာစမ်းကြောင်းနေရရှေရီယာနောက်ကြည့်ပြီးတော့စင်တီယာရီနဲ့ရှုပ်ရှက်ခက်နေရကိုလည်းတွေ့ရပါတယ်။နောက်တော့စမ်းကြောင်းရဲ့ကမ်းပါးမှာစားတက်ပါတဲ့မြေသားတွေကိုလည်းစင်နေထိုးစားသွားတာတွေ့တယ်။ညကတဖြည်းဖြည်းချင်းနဲ့ဆိုင်လာတယ်လို့စင်အုပ်ကလည်းကျုံးရှိရနဲ့တဖြည်းဖြည်းနီးလာတဲ့ဆိုတော့လူတွေပို့ပြီးတော့အားရှိလာတယ်။ညနေချက်တီးရဲ့အချိန်မှာစင်အုပ်ကရ
哎，罗真罗瑞呀，阿丹就拉扎嘞，米乌瑞个吃包面酸泡皮肉，伊拉瓦拉伢蛋饼，都是样奥迪有中牛阿丹来比顿嘞，阿端嘞也米管嘞那个皮皮巴嘞，米乌生的蛋那个米尼皮肉，生也闹皮皮呀嘞，生也吃要阿那嘛米乌蛋个嘞包贵嘞，所以生的呀，早早冷冷嘞水果蛋熟皮嘞，生要个来那嘞啰嗦白没，生阿讲个真哩老么对呀白呢？多等拉等过大，哪趟来呀的真罗罗啊！阿库卡马罗生高翁嘞，天天想想对呀宝贝，生欧内路瑞呀，你你哥哥骗你咋嘞？生来的嘛阿罗啊，热浪阿文瓦嘎手表问哪嘞？生欧瑞阿等，路欧瑞阿等，米欧宝贵瑞阿等嘞，肉嘛只苦劳年轻喽，米贵比比等他嘞，米要嘞，得要得龙江是赶上肉浪咋嘞？是米快阿上内走，热浪天嘛天天冷喽。天天冷的也没有天嘛咯，吹得水水的，皮来软来，身里有一点苍凉来，没有别跑来，身上变来皮肉，什么不露来呢？对老水比长长的李嘎嘎，这边毛这边皮来，变身来呢？但是只要在长时间皮软路上的在路里呀，格把这皮肉皮软的在人的肚里，提前嘛咯。这刚上的在五百克呢，公牛毛牛啊来一袋熟肉，热高热炸没？长照路，心里没米昂，从来不包你呢。第三山路查的心脏会瓦马罗，心啊眼上比如路人家那股变瘦拉来，心里有米贵米乌人呢，别旁比如还是有周端来，伢蛋比超人来呢。心脏瓦马路呢，心里来蛋比蛋个啥咋样个心里啊，就那有周围手表比如问老板嘞，十个买青年专门为比伢在做泥巴老人呢，就也不吃个。李兰的这家子呀，我跟你们爷爷等你一住表家嘞。周爷这家子呢，每天天来的等阿罗不完整的窟窿，等等看走路多嘞。如嘛找到阿罗啊，扫土抹苗，总变咋比阿罗听下吧嘞。你妈比那啥呢，长在家呀，我跟你白天吃多的等阿罗，如嘛在这窟窿数年多嘞，第等你一住，总不干呢，昂比昂比硬路，还打阿呀呢？这阿公比我二来家里，五百克呢，姑娘忙碌也一等啊。先我等你一住，才生比我包那边呢。先将我问话些个手表，上你家里真如路欧家，昂比昂比路，等在我先来家里一等你啊。到到那边山路，无言不会走到，真能比我得到吧嘞？这完了阿内一等公，我先来家里，先去一等你啊，肉麻的嘛，白天吃路。
Senior Lutari, and near towns of the Ozayan Navy Surago Tiro, don't I knew to ah, sound sound be your aune. Johnny a lumia trapped his abo, lamp on shiny zari, sing a dee, sing a nere, to argo, to our name mood danzamo, don't eat a coolong and think think carlo, don't look near. A nini a lala a tango, Lupan can be your a kind can sound lotari, don't dea, the set, bio trap dwamala logo tingabari. Joma mini a sing a dee in here, Joma puya or hide at them. Don't I know Ugine, the don don, the on, two on me die at them, Genoruga, Zao Yomani Nizao. General Mona Galatia, Sam Mimitin Nila Gazar is a cansy old beer. Sam Pamo Jury. Send a mauna on, Namounti our lobo, then town, then down Nine, Nyashiri, Lanshi, Landuri, Sari, Loloze Luni, Simpan the Sabalario. Dear you read the washu, ten down ten doni shari to asha, semi tari zong yen nabina mibyama, mibu di de poguro, she nabalin like don't tapiro, a lemia mimure du gamui, then down niguro, mibu re tapo de dua pony, a low gozi shogari. Sempane uli ting out, go shui zo, ten emu dadi, ni tampune, go semi noaro uba kin shinire, zong bogo drebi debari. Zone ma simbenagal me the lazora, middle trombi, algaluri, down low, a tea de, a tea net, a tea thou, a tea lee, a tea na, santa pian ore. Dino obioya ra, my daughter sa, don't makin lumia, pinilu lagal, permitari sinni, aunt then long you lagal. Don't denia ya pointer doris on your no, alga mebo tensha, do shinne, a low shone di luria. Say young honey shall night day night out low, except be tie at them. Dab the no, Lugo, Jamu, Nine, Saint Zibin, a gown, bath, the lanes around, Thima, Sinne Guro, Jo Gwene, Joe B. Pamo, a season, Lona, Mimala, Jo Shen Hazahi, Jo Gwene, Tarome, Saint Zomboa, Uba Kinga, Alma, she died, Lu Amyaguro, Saint Pan Jury, Shen Nabo, or Bury, General Luzua, Batama, Sakantani, Gazari, Dega, Jeju Tazari, Pan Gwen, Lopita, Be no short jury guru, the quay be the quay, the bear me the bay, a bogo, pit them be by. Sinia Santiamia or Hibio, don't I near you da, gong be your two army. Sampane, Juria, Daman do a sam hope in it, Lisa should be she yet be no short jury bar. Don't my mini die, don't say I near Tila de o, Joe Gwen so be permi bone, Sampane Niama a lure goose on a lolo jury. Since red raising a See, let the money alone are gore, the reason ma. Joe Gwen will send she out, get up, be like Danny. Send the gong ye, see, let the old Joe Gwen simuzura, ding the ye. Aboaluri, get up, be like the Joe Gwen ya. New Mitaki, ma say ya, the money lands with bure, duba da mibia, tabio, tilly letting and ninth dora. Joe Gwen will mibia more tabio, say ya, name me surround it to carry away. Say ye, tea man lagong, lemma lagong, Joe Gwen ya, so be da, pitbarore. The Joseway, the Joseway. General Joey Albia Nibi, Luria Jomboa Luria at Danguta, Nasun Nizari. Joma Minia Saint Zingaria or him Mampi Nizari at the near Bolo Shite Dog. A poor Luria at them and a Jose are not how you are rubber. Hey, the Joseway, hey, the Joseway. A poor old Bioli Dani to carry away, but a ma Uzo Bibinia, Jury go denny out low wine sweary. Dobby not the door. I know a boy up your at them, a damatin, swear tire. Dobby, not the door. Dino over his rago, Zarane, send a gau ye, see the petto lagau, let the petto lagau, me be suraga, at that the ababi. Ari dozari, the benzi, the bema, benzi ma, kindly out, don't but ship up be your tea tare. Dino nebe, the zo nejo, don't jo, satapin, the jo with the jo piano, say I nigo, don't now me out, payabari, to get all. Luegure alum ho babu. Piado lazi, jo marima, a jo gue meta, ten ede a take maduria, trigo piano. Send a gango a dee and a jue a satellite, be lo shorto, sung up in honey, a bin a seto a tea, don't now juabari. Jo gue pletenia male, say I need a gego a drito a jantibu lure. Jo money a say I need tema, pay singer a dee get uzi pibio, pay singer thanting sensora, dee ma. Joe Gwen Pippi Penny Ama Lure. Sionzine, Dante Senior Batama Uzo, Joe Gwen Pippi or Don't Nam Tai. Tilo Mamma Hope in it. Now like the Kangango, Joe Gwen Pittami is on your note. Uzi Sene, Dante Senua,
အဲ့ဒီကျိုးကွင်းကိုနှစ်မောင်းနဲ့အတင်းဆွေးလို့နင်းစိတ်ဖြတ်တာပြဖို့ကြိုးစားတယ်သူတို့မှာတာဝန်ရှိပါတယ်ဆေးအုပ်တွေထရာသူတို့ကိုကဲအုပ်ချုပ်ကြတဲ့စင်ငယ်တွေတစုံတစ်ခုဖြစ်သွားတယ်ဆိုရင်ဦးစီးစင်နဲ့တာထင်းစင်တို့ကတာဝန်မကင်းဘူးဆေးအုပ်ထဲကနေဦးစီးစင်နဲ့တာထင်းစင်တို့ကိုလူတွေကကျိုးကွင်းပြစ်ပြီးတော့ဖမ်းထားပြီဆိုရင်ဇနဲ့စင်တွေကအလိုလိုစိတ်တက်ကြတော့ပါတယ
ဦးစည်းစံနဲ့တာထင်းစံနေရတော်ရမှာစင်အုပ်ကိုကိုယ်ကဲချီလာတဲ့နေရာမှာဦးစည်းစံရရှေးဆုံးကချီလာပြီးတော့တာထင်းစံရနောက်ဆုံးကလိုက်ပါလာတဲ့အနောက်ကအနည်းကိုတာထင်းစံရကားခွေတယ်လို့ရှေးကအနည်းကိုဦးစည်းစံရကားခွေရတယ်စံရနေကိုခြေကျိုးလက်ကျိုးတုံအောင်ပြီးအခါမှာဘေးကျိုးကိုလုံးကျိုးလေပင်ကျိုးစရရီတုံအောင်ကြရပြန်ပါတယ်လေပင်ကျိုးနဲ့ကိုလုံးကျိုးကိုသွင်းမိဖို့အလိုမဲခက်ခဲတယ် ခြေကျိုးလက်ကျိုးလိုမလွှဲပါဘူး။တိုင်းကျိုးတပင်ဆင်းလေးပင်ကိုစုမိပြီးတော့ဝေဆိုရာကတော်တော်ကိုဝိုင်းဝန်းပြီးတော့ကျိုးစားရတယ်။ဆင်းတဲ့နှမောင်အလွန်ဖြစ်လက်လင်းမြန်နေဆိုတော့လေပင်ကျိုးသွင်းဖို့လှုပ်တိုင်းနှမောင်နဲ့အမြဲတမ်းပုတ်ခတ်ချခြင်းဖန်ဆွဲခြင်းတွေလှုပ်တတ်တယ်။လေပင်ကိုကျိုးကွယ်မဝင်အောင်အမြဲတမ်းကာကွယ်နေတတ်ပါတယ်။ဒါကြောင့်မို့လို့လေပင်ကျိုးနဲ့ကိုလုံးကျိ
yang lo tau sulu raba. Nyana nai jo gerega, jo ma mini jai sene go, de kao majan, che jo le jo re to nao mi ao lo, lu da se jo wa, wai wo lo ka yara ga, mo le lo ni a cheng o, shao ke babi. A she yu ma, kabayan baka ni, len cha diye don ju re atan ni, sen o tan a se ma kate de jare. La mai nyan so ro, sene o jo guen pipi ro to nao yara bu kate. เส้นเก่าเยี่ยชิลเลติโอจูเกวินเวมเวนจูเต็มเต็มซาลารีมีดาวจีเรนี่ทอมบิโออาจารย์จีสิสิจิชวารีอาจารย์เนี่ยเจนี่บิโอเลิกการยาเรอเลิกสุโรปูตีชารีจริงตีวาเวมาตีมาจากเลิกเดโซเอโนอันนี้เนี่ยอัลลาลาชาวบุญจูเวบิโอสังชาวตมุบจูทากเรมิมิเยคันนาเนอาจารย์เดโอวิโกงจีจักคันบิโอยูมาเทโกเต็มเต็มกาลาโล เส้นนี้อธิคันยาจามีด่าเจ้าเส้นยันพันในอโลสุราตีชาบีบีลงมายาระเจ้าเด็กตีจ้าวลุเรปานในเลมายาเรเลมยันพันละมุชยาบารีไอ้ยังกาวนี่เนี่ยโตจ้าวนี่เอชินิโกเลตียาเรจารียาอัตเตสอมบิโอเลกันยาเรจันรุสิมพันธ์ธรรมายาเลวจันรุปมีทารีเส้นยันนี่โกจงเทโกโรเตียนนี่เอชิงจานยังนี่เอาเชสเวบิโอจงเนมามาทันจิมาบุอะไรเจ้าลลลลลจงอาทุนายเอาจูซาเร อาจจะน้องว่าจะได้ใช้คือการเส้นพันธุ์ธรรมะในสุราเส้นยันนิ้วจงเนี่ยมาใส่สารลงว่ามาจุยเวเน่ลิงอายะจังคัดท่าแต่ใจลูกจ้าบุเร่แมนจีตะลาอาคมเปล่าจีเอเส้นยันนิ้วจงเนี่ยมาใส่สารลงว่ามาจุยเวเน่ลิงอายะจังคัดทารุเส้นยาปูแมนจีนาเร่อาใส่สารเงินลีโจดารียาทุลีสุโรจงได้ว่าจะยิ่งบ้องยังสวาทูอังบิโรลมยาบุทรบ้องชาเร่ อุกันในอ่าวสวยในทูจู่เราอยู่เดิมก็จีมาเรื่อยๆกูลงจีเรนิปจะตายเดจงอาเล่ขันขันโนโนจะเป่าชามยาเรคามาชิดมียาเอออะไรก็เงียบเท่าบีโร่จงแต่งอ่ะจีบ้องมียาสว่าสาวอ่าวหน้าได้ใจอะไรคามาโร่อุกันดารีอ่ะจวนจีจีมาแต่งยาเรียลูจีกงเล็บเป็นจ้าบีจงเนี่ยมาพงพงเล็บบีเตี้ยเส้นนี่เลยชิบุเร่ แต่ชาวเซนิโซยโนจงอาทุลอบยังเอาเด็กเข้ามาอายกองคันเปียวจงยังเอเปียนเป็นมาเวเลจ้าตีส่งตัวรามยูเรเลชิเกบุเรลูเรพมีจ่าเรจ้อนเสียงเอาดีเทก้าหายเสียงเอาชกเดเสียงเอาโซยเตยยิ้มจีบเมย์สวยส่งเอาชกเดเสียงเอากูพมีลูอาสางเงี้ยจีงเงี้ยจงเนี่ยมาลิงอาเช่จังคัดทามีบินโซยโนจงเนี่ยมาลองเจ้าเสียงเก่าในอันเดียเน่ส่งชมุเรียลูลูจ้าอย่างนั้นเลยสวยส่งเซนิยา นาลาโลจอดาทัลลาบีเฮโซยโนมิมิโอชกเดเซงเอเซมาริโกเลยญาตาทัลทาเจอเลียมชิโรบาบุอาสางเงชิงเงเป็นเนยโยมกะจงไตเนซองบีอังทาเรตันยาดันเซติสุรากาเลนาเจงไกเคโรสวยสงเซียเซมัยเนกลิริโกจงเทมาเวทูเตปเจเดซิงเอกลิริโกทูเตเดคามาเซมาจิยาเลเชนตุยโยทิกายลาเรซุโรอูซีสวยสงเซมจังโลจองโยมนีไนโนเบเน สวยสงเส้นอุซิโอเส้นมาจิวันบีได้จารุเร่แต่เกลือสวยสงเส้นอุซิโอเส้นมาจิวันบีได้จารุเร่
ตัวยาตามที่มีอยู่ในปีโรทุ่ดต้นนี่เลยอุ้ยสวยส่งเสียงสวยกว่าตัวมาเย่แต่มาในน้ำมันจีเน่เล่นชูปีโรตีอยู่กับเป็นปุ่นในเด็ดเออจงเนี่ยมาเอาสูเรกเวจะเก่าเนี่ยจะเก่าจะพันเนี่ยจะพัดใจไข่ทุ่ดต้นดอราบ่ดีใจมาอาคันเจเน่เส้นเอาดีเทียบบุลูเจเน่บุลูเป้เส้นเป้าสวยอย่างหางเก่าเนี่ยตาเทียนเสียงเนี่ยจะเก่าเนี่ยจะเก่าจงเนี่ยมาใจจะไข่จับเจเน่ อันนี้เราเจ้าเนี่ยมาอันนี้บุรุษเวจีพี่เนาะมาตีเวจันเนี่ยเส้นนี้กูรู้ว่าต้องใช้ลูกหลงว่าไม่ยารู้บ้างบุอาจจะอยากตามรีจีเนี่ยไปรอที่ข้ามีเหตุยาแดนเซตินเนี่ยจะอุ้มเจียวหลุดจะเป็นลำจามาเวอาศัยสารหลงว่ามาสร้างในโนเวเนี่ยตีตอนแต่ใจเด็กเอลูชอบไปงาไปลำชีเรื่องจีดกังตีเรื่องฮิสุยเนาะอันนี้เสียงเล่ากังกูมีมีบุเรมรวยบุ เส้นที่เล่ากังจะกังกูรอลู่ต้องลิ้นเสียวหวานสวยจ้าไปไม่เลยนี่อาการยุ่ยเจ้ามาจุยอ่ะเส้นที่จะกังมีมีผู้จินตุเมสุรากามีมาเรื่อยมาเทมาลู่นั่นเสียต้องเสียแต่ยังเนี่ยดูอะไรมีมีผู้ไปดีใจทำจนรู้ว่าอันนี้น่าจะว่าปู่หอนั่นสั่งปีรอมาลู่อันยังกับมะก้าวเนี่ยนั่นตัดใจเจ้าโชคการีบ้านชาในตัดเจ้าอันนั้นจังจงเดมารอเส้นเอาสูนั่นสูเกลู ใจใครตัดใจนี่จะไปล้างส่วนเนาะเส้นพันธุ์ตมารวยเส้นจงปูปิโอคัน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 ผิวเปลี่ยนหมอนมันทากเก็บไม่มีรูชัวทานิวเปลี่ยนยองไม่ใช่หรอเราแต่ชาวลาตันเนจารุมาเส้นสวยเส้นยุริเจ้าเนี่ยมาลาบีเก้าใหญ่ไอ้เจ้าอังกฤษคิดว่าอะไรรู้เจ้าเนี่ยมาพันมีเส้นนี้เอาลายตีจีเปลี่ยนสีเปลี่ยนตีจารุเราแต่ชาวลาตันเนสาราริจารุมาเส้นสวยเส้นยุริลาเก้าจูจารี เส้นพันธุ์เป็นสุราเลยชีเกบุเรลุจโนอุลิปยอบยาเกบุบารีที่ลูกพี่อยากเรียนเส้นพันธุ์เป็นอยู่รอเส้นพันธุ์ตมารียาอายุเก้าเป็นลูกสุรีแต่เจ้ามูลูอากูจโนรูพันมีทาริเส้นนี้กูเจ้าเนี่ยมาเยจจามาทันเจ้าเวเนเจ้างานนี้ซ้อซ้อทุ่งไหนมูจูซายาราบะอาชีพเก่าเก็บเยมาไม่ยันนุยังตั้งหลายนิยมจิมเนียวลำบีจุยาบีอายุจันโลอันเลี้ยงผู้อาชีพเป็นจงจูหลังจารี จอจะตั้งยันนี่จนตั้งตั้งตั้งกูเลยเฉลิมยันนากันนี่จานี่ยาบ้าบีชูมาโตตั้งเดมาสุโรจะจนตั้งกูตาปะฮูซีผิวนี่จ้ายาเรจันรู้เส้นพันธุ์ตมารีอัจจกะเส้นน้ำมันเตียวลูกผู้จะมารอเลยเส้นน้ำมันตีบีมาเส้นนี่กูจงอาทุ่งไหนไม่มาละมูเลยเนาะจงทุ่งน่าลูกจ้าฮีโน้ตส่งเงินรีบานี่สุโรน้ำมันสวัสดีเลยอุบาเข็นอะไรลูกพี่ไล่จานี่จันรู้จะบอกเปล่าบิดาบ้า เจ้าเนี่ยมาพนาเรตโต้เซียงจิริยาสาวตียาไม่ใช่ลาอูลูจงกันลูกชาลูทวับปากูชาในใจอัจจวะเซียงเนริโอพิมิยังไม่รู้นามาเลสุเรจูเกนเจ้าปิโอพนาจาวิสุเวเมเซียงจิริโอโกลงเนจจามปิโอจงกันนั่งส่วนสิทธิเรตาเจ้ามูลูเล่นสิเดียกูเดชาวสิสวยปิยานีจันรู้ตรงเลียอุบาเกนสิเรจงโปจัดเดอเอามาเจเนจเดตุริการอ จ้องเสียงยายนี่มีสักเรียไม่ทำปีโอเชียนี่มีบทจีเทมาแต่เช้าแต่ตอนนี้โอ้นี่เล่ามีพอดีเจ้าเนี่ยมารอเนี่ยปุ่นเนี่ยไปมีนี่เสียนี่อ่ะอพอว่าลูเรียดุยกามาแต่จีจีมีปีโอเจ้ามาป่วยอ่ะแม่นี่เวลาจ่ายลูเรียก็จะมุบอพอกูหลานหลานเสียนน้ำมันนี่รออพอว่าหลานเนี่ยซีปีโอทัวร์เรจันรู้ลุงเอรีอดุยเจ้ามาชิโอและเดียวเจ้าโน แต่เช้าเช้าอพอกูหลานหลานเส้นน้ำมันก็มาที่เป็นเนื้อเกณฑ์ในยุคสาราริโกเชื่อปีโอที่ยายเลี้ยงชีเอลูกจะมุ่งอพอกูหลานหลานเส้นน้ำมันอพยากรอหลานตัวชมยามยาที่ตัวเรศอย่างนอจีกันเนอบินน้ำมันก็เชื่อตัวจะไปเส้นจงปีนัยเอามารอแต่เจ้าแต่เจ้าเนื้อมีพ่อในใจตัวเรียแต่เราแต่เจ้าเนื้อรอเปลี่ยวมาจะเอาคุยเล่นปีโอมาเส้นจงอพวันลูรูหลานปีปีใหญ่ จนรู้ว่าน้ำมันจะยังยันเนี่ยอพวันลูรูหลานสวยปูชาบูแม่พี่ลาจารีเส้นน้ำมันเนี่ยนี่เอ็นเนี่ยไม่พอแต่เจ้าแต่เจ้าในเนี่ยเช่นใจโตเสียงยันเนี่ยจนรู้เช่นใจเนี่ยเนี่ยแต่เจ้าแต่เจ้าในกูน้ำมันเนี่ยเทกันหลานสวยเลยไม่ปูเหล่าโนมาสาวตียามยาอ่อเฮียบีโอน้ำมันก็ชุดตัวจะไปอพวันลูรูเจ้ามือบูหลานลาจารีเส้นน้ำมันเนี่ยกูอะไรรู้หลานตัวชมยามยานในทูบีโอ แต่เจ้าแต่เจ้ามีปุ่นเนี่ยสีเหลือเพิ่มยานอีกคำมาเสียเนี่ยเจ้าอยู่ไหนจ้าเลยลูเรียวเชื่อมือบุน้ำมันเนี่ยแล้วสวยปูจ้าเจมันเลวเชื่อจ้ารบุแล้วเนี่ยเชื่อจ้ารักกูเป็นแล้วเนี่ยมีผู้แต่เจ้าแต่เจ้าดึงลุ่มเชื่อมือ
那猫呢？那么说样不得，那猫嘛，等下要多少米数了？是你呀？谁家少多少米？第一样我做，难说也孬。第六不孬，天下得得路么多杂嘞？路里过来多多哩，走多杂也不美。这些片呢，一进宫门的宫路，木来人了吧呗？山中不稳，这马来人人真真，谁来的说咯？旁边他的是牛来边走，过龙就瑞说比他呢，中岸的臭不走啥片呢？ 现在我们娃个接着说不买，送这盆马肉真正厉害吧？他找母路，谁送妈咪也是你有不他妈无双，种这嘎嘎一边我偷的。二里生呀，乌鸡刚上生妈呗，真如种不完，路着我个种也熬，那边我边没生长呀，真的。来把来的都弄茶嘞，其中来走路的皮皮，听说比如乌鸡生过了，种这嘎嘎臭鱼呀嘞。 来边做古龙做，背单做这个，总在那阿婆等你妈去查咯。阿婆话路人也来，真如你做这片片，少背在。得冷静冷，比如总这个个脱的身后，等着人家妈端呢。伢端看伢的身呀，走嘛，你给伢身呀，老板路来怎么需要吧不？走的伢身后呢，快比么脱身咯，比个个老的。身呀也起了地，比伢路呢要东要个，冷呢的弟弟脱比如，得冷静，冷穿身路。 总这嘎嘎偷玩嘞，不他妈，无锡生活偷油多嘞，总这嘎包裹对呀嘞，这周来周都弄他嘞，真的是你呀，手底下左边昂胸跟比哟，哎，一包干的脱皮我做啥子嘞？他找母路，不他妈无双，先偷多嘞，这嘎包裹真脱皮哟，俺俩面边也太阳嘞，无锡生活不他妈，伢端皮哟嘛，真的是你有种的呀，这刚皮这刚偷了伢端咋嘞？ 俺说，侬说三宝是哪里的高咯？伢端茶的多肉也没看那嘛，比老少做人的气恼也不嘛的。正如旁边茶的招生伢那样，阿老古高嘛，三斤阿高呢，侬说一斤硬，两高八的。韩三宝，大厅的高阿软也孬，真的一斤两高阿三妈的说咯，中头的那样嘛乐高，伢端的那样嘛乐高，俺这一家人对门伢吧不？ 第三个乌鸡的刚上山下来喊声嘛，就心里一多，中头的尼亚嘛，丈夫没铺的老表阿妹说的喏，阿得打扫路表奶奶。在做审判阿婆的呀，中头的尼亚嘛，左边路，阿点出边段的是你做阿来西边嘛的耶。走嘛，旁边他的招生人的讲话，中头的尼亚嘛，左边路，路出边段比黑松的喏，真的也得是你有听听他呀那个。 表等丈夫人呢，身旁拦路的谁当狗奶奶？他看的人，路有恁这边嘛，特别多的汉生伢奶奶些的，汉生的呀，俺老阿等咯，中头的伢嘛，就个有生伢的，阿个正路中天马咯，米路呢，汉生包的讲过，中头的伢嘛咯，比老少走那边，别多话的，正路路爱瑞小的也多多，阿太的人不的，别多的走那边呀，阿爷子爷娘亲做呢。 现当做瑞不着，不表现太的。别多的做你啊，家里室内只能做为挂围的时候，不来先空心啊吧。做老实的路多生意啊，那忙的冷水煮多的所以，而且路也得按那个不足干嘛，该来忙不好不？这边没爷爷比哟，新包完的前面有大几年呢，里面吃了辣的，五百看路也算一张。别多的做那朋友，别么的也么卡，什么多这边呢？伢七百。 来做这边过来，屋里这样啊，别端来奶奶。而还是包个大厅伸手咯，不必要客厅简单了吧？新盘的你要嘛，单做咯，面上都没必要吧不？这个咯，新来的有单做呢，前面都没，啊，都没有没有送的底薪呀，楼啊都没有，那这样别端进来，别端奶奶，把这路来说咯，看不烂的，慢慢那进来的新来的呀。 谁走路找他出的看牛马肉，农村可等真真呢？二罗，马走的单走呢，青龙他的生意青了点哦。身为农民路，俺那的呀，撇多的的，东里一点马所以喏，这边咱也提生意青了点马单走上为农民多的所以，二里尼亚嘛俺那撇的的，生意来单在这边哦，中青那罗拉不？ 总不偏要路，而里单做啥人尼亚个，谁个人尼亚嘛？单身找，可开对呀别呢？这做生意生意，阿当只用这么个，阿当然嘛，上回你庙里单做这样，阿如把铁路生啊，阿如拿多少的，勇敢你的，拿真哪里，生意勇敢你。
ดอสัญญาณจะกังยดอตาสิสุรากาคัดแทนเจนเจ้าล้มมาเลยมันเวลาเลยส่วนยังไม่มีตัวยามไปเอ็นเอโก้ลงว่าติดมียาโรบุถ้าจำมือลูกเส้นพันธมารียาสัญญาณนี่ไม่ใช่ป้ามีกาลามาแต่จูเรียวมียาสว่าต้องมาพิวบุพามีทายดอสัญญาณเดียวจงกันทุลูเนื้อตัวปีจ่ายข้ามาลูเรียเลยเจ้ากงเล็บนี่จ้าลูอาจารย์เลยมองเลยต้องไหนเราต้องชีวิชูมาเรามาในหลงอะไรเนเน่สาวนวลอะไรจะพยายามเทอันนับเป็นมาชีดาวน์นั้นยังจีเรเกะเทพชามารอมีเดนซาพ อันนับเป็นมาชีดาวน์นั้นยังจีเรเกะเทพชามารอมีเดนซาพิวนี่บ้าบีจันโรมันเนสอาทเมงกูรังเพสีนี่มันไม่ติวแต่ในจันมันเนปเองก้าวเนี่ยทเมงเท่าซาโลจาวต้องในลงหัวจอบเชียบีโรเส้นนักกูอาจารย์ไล่ลาจารีจันโรแต่ในลงแต่ยาลงเป็นบ้านโลฉันในยาโมลุยต้องนายจ่อเชิงจารอมาทเมงอดีตยานายโนเรจันโรเข้าเข้าเป้าหมายสว่าอันนี้เป้าหมายสว่าจอโลลาจารอองเบโกชีลาจารีตุริมาลา พามีทางเส้นเดียวเนี่ยตัวนายจ่าวิสุโรจันโรรีคู่มาเวสัยอีโรรีถ้าเจ้ามือลูกทำไมจะบอกเจเนตูเป็นโมนาวกาลากาเวเดนซาวลูนี่เกจารีสักแค่งาโอควายเปกันเน่เวนซิสเลริโกเส้นเดียวเนี่ยตัวเน่เจ้าหน้าช่วยดูกาช่วยพี่เอาเน่เล่าดีเชื่อใจเจเน่สิกาตาอีเป็นเมลูเรียมันน่าอยากดีบ้าบุแต่ยานินเนี่ยมันน่ามันเน่เล่ากันลาจารีสุโรเป็นแบนวันเน่นี่จารีจำเป็นไหม ดอสัญญาณนิวพามีทางใจอัตวะอาลงลุลุไปพิอมิวใจมันได้สาธมิเนยันนิสาธมิโยชนิยันนิลีนายมาตะการิสาใจยันนิลีนายจอร์เอเชงชูมาเรมาเมาซาพิวบาบีอะไรน่าจ่อจงบีนามันยันตัวทายเสนโยปัจฉาเลวานบิโยจูรันนิตัวเดนเนดีจูรันนิปอมาซิมิควดีตะลงสีตะลงสีสีดันบิโยทอนเนคาววิยาอามาตเมลันจิยานเน เป็นเนตัวเรตเอาเนปยาตุลามาแต่สาวนายบัวรอจิมปานียาบาลีโลเทนซิไอวาเซนจงกวายันบิโรฉันนั้นซิมิควดีทอนิทายารากาเจ้าหน้าป้าเวนจะมาเล่นเล่นเทนเนชิโบเนซึ่งในอัตรากาตุลุริยาลูดารุยทาวจัมเดจ้ายาวเนวิสุราตีนาเลตวาเซโยลูริยาตุลุริโอมีเนเลวายันทาวิสุราตีนาเลตวาเซโบเชบารีดอสัญญาในเซตเดจ้าโลลูริโอเจ้าอย่างตัวมา ใครรู้อย่างตอนเดนเนียมาเชื่อบ้านรวยไม่มาละอาจารย์เก่าเนียมีอยู่อันลงจับเดเส้นจงป้าเวนจงวายันโลฉันนั้นสิมีคดีทอนิทายารากาเส้นยันเนียวจงมาพามีทายนิการในซาโลฉันบ้าตอนเดนเป็นดอเรมาชัวโก้ทอยู่เมเนียที่บ้าเวดีโลเส้นจงน่าจะวายโก้วายันเปียวมีมีมาทอนายันโนจงอาทุกทายนู้สูอยู่กะลิงเอริโก้ชูจางจิริยาเนียลูชิดเตโล ดูเรื่องนี้จริงหรือเว้นสวยมากเลยสวยอย่างดีมีทุนทายโนอริเนียจะไหวรู้จารียาเลมลายจำเป็นโนอริเนียอริทานามารอมโนตาลูดารีชินิจ้าจาวลูดารีอันนี้พูดแต่ดอเรสเนียตีโลวิวยาช่างตัวยาวเพียบไปเส้นจงกูประชาเลยมีทุนเบียคารอเนี่ยตุนทายเส้นตะกาวเลยลูดาวเลียวสีควยเวปิโยมาจ้าเวนจูกุเกเร อะไรเนี่ยมารอไม่มีจ้าเว้นใจเนี่ยตัวนี้ใจเสียหน้ามารอไม่โกจิตคู่กูผู้พี่ออกมาอะไรจะสั่งพี่ออกเอียบไปช่วยบุหูสีแดงกูละมาจ้าอย่าร่าจ้าลีบีลีลาชาตีใจช่วยจีชาลีเนี่ยกว่าเวจัดแดงกูนายไม่อยากเลยเฮ้ยเวสมาลีรู้ยี่เฮ้ยโซโซซีซีเอเจมูขามุกเปล่าเพนิรินเนี่ยชอบไปอุ้งเนี่ยจะมีเจมิวตาทัมบัว แต่เจ้าเห็นส่วนไหนเจ้าอุลิเตียงอ่ะแล้วอบโยไหลจ้าวะเจ้าลูกว่าอุลิยาเนี่ยนว่าตาพี่เนี่ยงามารถเดียร์เราเอ๋ลูกูไม่เอาสู้ไล่เดตเรสันเนี่ยที่กังว่าตาเทงกว่าแต่เจ้ามือลูกจะเล่าสุราอุลิเตียงพี่รำมันเนี่ยที่ให้เส้นบอกกาตาเทงมาจนรู้พามีลาเรเซอเทมาอจีเทียนเนี่ยอจีสูบิโรเลที่เส้นจะเก่าไม่ใช่เลยจงทบีตาเส้นในอาลงกุโร ทุกคนยังตื่นท่าจับปีบาบีทุกคนเดี๋ยวสูบไม่เสียงเดียวทุกคนเดี๋ยวชีลเดียวปูปีโอแต่จูเน่ชีทายทุ่มยมหอบบาบูชีลเดียวปีล้อโชจูเน่มันเล่าหน่ายมันช่วยหน่ายเอาโลเจ้าหน้าท่าจะมีบ้างยากาทุกคนยังตื่นท่าเลยจันรู้อุลิติเอาโนอสุเรกาหายเส้นเป่าการ์โรนน้ำเมาเน่แล้วไม่อยากจะเป็นเด็กขัดเดียวแล้วสวยปีโอชูเร่ ลูเรียบจะเป่าบุอเมริกันจะมาเลยจากุโรแต่ยาลองสั่งจิโลอุลิเตียงและเนโธ่เจ้าเนี่ยใช้ปีโอส่งมาเลย
အမတ်တမဲနားထောင်နေရစုံရင်တော့စင်နရွက်ကိုဇက်တုံနဲ့တအားရှိုက်တဲ့အတန်ကဝါတရံကိုတုံနဲ့ရှိုက်လိုက်တဲ့အတန်လိုပါပဲကြည့်ရယ်စေဟိုတုံနဲ့ရှိုက်တဲ့ဆိုရင်နရွက်ကိုရှိုက်ရပါတယ်တခြားနေရာရုပ်တုံနဲ့ရှိုက်တဲ့ဆိုရင်တော့နာကျင်သွားဖို့ကိုမပြောနဲ့အရာတော်ပြေးမှာမဟုတ်ဘူးမနဲ့စောစောရှုမတေကိုနင်းကလကာကလည်းအထွေးသားဖြန့်ချလို့ ပေးစိတ်လာဝေးတော်ရနဲ့နင်းကလကာကပိတ်စည်းနေရစွာတော့တယောက်နဲ့တယောက်လုံးဝမတွေ့ရတော့တာပါရိုးမတစ်ခုလုံးကလည်းမှုံသွားလို့ကျွန်တော်စင်ဖန်သမားတွေထဲကညောင်ချောင်းရွာကိုလူနှစ်ယောက်လှုပ်တယ်ဇန်နဲ့လူတွေကရိုးမထဲမှာဖမ်းမိထားတဲ့စင်းနေကိုကြည့်ရှုစောင့်ရှောက်တယ်ညောင်ချောင်းရွာကိုသွားရတဲ့လူနှစ်ယောက်ရဲ့တာဝန်ကစိတ်ငိုင်းကြီးတွေကိုရိုးမထဲမှာဖမ်းမိထားပြီးဆိုတော့ကိုတည်င်းဖြန့်ချီ
င်ဖန်းသမားတွေရဲ့သားမယားမိဘဆွေမျိုးတွေစိတ်အေးသွားတယ်။ဝမ်းသာအားရဖြစ်တယ်။နောက်တော့ရွာနီးချုံဆက်ကလူတွေနဲ့အနေနဲ့အရက်ရက်ကယဟန်ရှင်လူတွေကရိုးမထဲကိုစင်းကြည့်ဖို့အုပ်လိုက်ကြည့်ချိနာတယ်။ဒီလိုလူများများလာကြည့်ကြတာကကျွန်တော်တို့ဖမ်းမိထားတဲ့တောစင်ရိုင်းနေရမြ мян ရှင်ပါလွယ်ဖို့ပါရိုးမထဲကိုစင်အုပ်နဲ့အုပ်လိုက်ချပြီးလာကြတဲ့လူတွေကိုကျွန်တော်တို့တွေကတမင်းဟင်းချက်ပြုတ်ကျွေးမွေးကြရမှာဖြစ်တော့စန်းစီစားငပိငချောက်စာရာတွေကိုမဲရွာကကိုအထော်ရဲ့စင်မမိပုံနဲ့တဲဆောင်ယူဖို့မှားလိုက်တယ်ပြီးတော့တောစင်ရိုင်းနေရှေ့မှာလိမ္မာရှင်ပါနေရဲ့စင်မကိုခောက်တုံခောက်ပြန်စီးပြပြီးတော့မှအရင်သွင်းကြရအောင်မယ်မလားကျွန်တော်တို့ဖမ်းမိထားတဲ့တောစင်ရိုင်းနေရအားလုံးကိုကောင်စင်မလေးကောင်ဟာနှိုးဆိုအကြီးအငယ်စင်ငယ်လေးတကောင်ကြစီပါရင်ကျန်တဲ့စင်ပေါက်တကောင်ဟာဟိုင်းမျိုးဖြစ်ပါရင်ကျွန်တော်တို့ဦးလင်းတိန်အောင်တို့ကိုကဲအုပ်ချုပ်ရတဲ့အလွန်ဆိုးသွမ်းတဲ့စင်မပဲအဲ့ဒီစင်နဲ့တကွာစင်မကြီးလေးကောင်တို့ကညက်သွင်းထူးခတ်ထားရတာပါသူတို့ရဲ့သားသမီးစင်ငယ်လေးတွေကိုတော့သူတို့ရဲ့မိခင်အနာမှာညက်မသွင်းမဲနဲ့ခြေကျိုးလက်ကျိုးတုပ်တယ်ထူးခတ်ညှက်သွင်းထားတဲ့စင်မကြီးတကောင်နဲ့စင်ငယ်တကောင်စီကိုတွဲပေးထားတယ်။ဟိုင်းစင်ပေါက်တကောင်ကတော့အတွဲလွတ်လို့ထူးခတ်ညှက်သွင်းထားတဲ့စင်တွေကိုကျွန်တော်တို့တွေကအုပ်စုခွဲပြီးတော့မိမိအုပ်စုနဲ့မိမိစောင့်ရှောက်ပြုစုတယ်။မိမိတာဝန်ကျတဲ့စင်ကိုတာဝန်ကျတဲ့လူတွေကအစာရေစာရှာဖွေကျွေးမွေးရတာပါ။မိမိတို့စင်ကိုမိမိတို့ကအထူးဂရုစိုက်ရတယ်။မိုးလင်းတာနဲ့တပြိုင်နက်တည်းစင်ကိုကျွေးဖို့ကျူရွက်ခူးသွားတဲ့သူဟာတော့စင်တော့ဖို့စမ်းကြောင်းနဲ့ရေးတွေကိုလေးတောင်ပုံးနေနဲ့ကဲ့ခတ်တဲ့သူဟာခတ်သူ့လုံနဲ့သူရှုပ်ကြတယ်စင်တကောင်ကိုမျှတယုံကျွေးဖို့ကျူရွက်ခုတ်ရတာကမသက်သာသလိုရေးခတ်တယ်ဆိုတာလည်းမသက်သာဘူးစင်ကြီးတကောင်ရဲ့တောက်ရည်ဆိုတာတိုင်ကြီးတစ်လုံးနီးပါးလားရှိတာနောက်ပြီးတော့ကျုံမမိတော်ကမန်ဝင်ပြီးတော့ကျုံတိုင်တွေကိုဦးကင်းတဲ့တအားဆောင်တအားအောင်ကိုလုံးနဲ့တအားပြက်တိုင်လှုပ်ထားရဲဆိုတော့ဦးကင်းနဲ့ကိုလုံးနေရာပွန့်ပယ်နေတဲ့ဒဏ်ရာတွေအုံဒီလုံးနီးပါးလောက်ရှိရဲ့အတွင်းသားကြီးလို့ရောင်ကိုင်းနေတဲ့ဒံယာစရရရဒီကုလုံးမှအနံ့အပြားပဲကျုံထုတ်လို့တရက်နှစ်ရက်ကြာတော့အဲ့ဒီအနာရီကိုဓာတ်ထက်ထက်နဲ့ခွဲစိတ်ပြီးတော့အတွင်းရအသားကြီးပြင်အချွဲအကြည့်တွေကိုထုတ်စီပြီးတော့မဲနေရင်နဲ့စေးထည့်ပေးရပါတယ်အရေးထူတဲ့ဆင်အနာရီကိုခွဲစိတ်ကူတာရတာကလွယ်တဲ့အလုပ်တော့မဟုတ်ဘူးစင်ရင်ဆိုရင်မထောင်းတာလာပေမဲ့ဆင်ရိုင်းတွေကိုခွဲစိတ်ကူတာတာကြတော့အန်တရဲ့အလွန်များတယ်တယောက်ကခွဲစိတ်ကူတာလှုပ်ရင်ကျန်တဲ့တယောက်နှစ်ယောက်ကတောစင်ရရဲ့နှမောင်းကိုတော့အမြဲတမ်းဂရုတက်ဆိုင်ကြည့်နေရတယ်မျက်လုံးကိုရှင်းရှင်းထားရတယ်ပြက်လက်လင်းမြန်မှုလည်းရှိပြီးတော့အင်မတန်မှတွက်လက်ဖို့လည်းလိုတယ်ခွဲစိတ်ကူတာဖို့လှုပ်နေတဲ့သူစီကိုနှမောင်းရမ်းလာရတဲ့တခါတွေပဲစောင့်ကြည့်နေတဲ့သူတွေကဓာလန်နေနဲ့စီးထိုးပြီးတော့ဟန်တာပေးရပါတယ်ညက်မှာတွင်းလို့ထားတဲ့ကိုလုံးကလှဲ့ပတ်လှုပ်ရှားပြီးတော့လူအနေမပြုတ်နိုင်ဘူးဆိုမှမဲစနမောင်းကတမနစ်တစ်စက္ကန့်မှငြိမ်သက်စွာနေတာမဟုတ်ပါဘူးအမြဲတမ်းလှုပ်ရမ်းနေတတ်တယ်လူအနေပြုတ်ဖို့သူ့ရဲ့ကျင်းမြောင်သေးငယ်နေတဲ့မျက်လုံးအစုံနဲ့အမြဲတမ်းချောင်းမြောင်းလေးကြည့်တတ်တယ်ကျုံးမမီးစင်ကနှမောင်းတေဖို့မီးဖုတ်တန်းချောင်းတန်တောက်နေနဲ့ထိုးဟတ်ထားတော့နှမောင်းနေမှာမီးလောင်ထားတဲ့ဒံယာကိုလည်းအုံးစီနဲ့လိမ့်ပေးရပါသေးတယ်ဘိုက်ခင်ကျွန်တော်တို့အုတ်ကဆင်မောင်လာကြည့်နေအောင်စားလည်းမစားအောင်ဗျာမှိုင်းနေတယ်။ဆင်နေကိုကျုံးကနေထုတ်ညက်သွင်းထားကြပြီးတော့သုံးလေးရဲ့အကြမှာကိုရွှေကျော်ကဥပခေုံပြောတယ်။တို့အုပ်စုတွေထဲမှာတော့ကိုရွှေကျော်ကလူကြီးပါလူတွေကမိမိအုပ်စုနဲ့မိမိသူ့ဆင်ကိုဆင်မြန်မြန်အနာပြောက်ပြီးတော့ခက်မြန်မြန်ကြိုးခတ်စီးနိုင်အောင်တို့ဂရုစိုက်နေကြတယ်ဆိုတော့အုပ်စုတစ်ခုကဆင်ကိုနောက်ထပ်အုပ်စုတစ်စုကလူတွေသိပ်ပြီးတော့ဂရုမစိုက်နိုင်ဘူး။
Mimi said, Mimi, I'm not an up yaw ye, Nam Yan Shen Bang, don't they me yoma, don't tell me as ye go da, three donny yar mala. She lemma tapula gua. She zarole, a tau dawe by ye ke, a ta tini as I ya, tini lumyala. Anario le ne diaro, kyuta sido, kubini ave by ye. Tisamai diali, the cha oka semari lumalambu ya, a mere new lo. Go shwee zola koro. Ubankia, Kalan Lama, Nedwentari, Go Shui Toro Osua, Simao Tibu Lightwari. Ubankia now got Tanole Lightwari. Sinna Patanari saw in Ubankia, a Drito Ajensong Boguva. Tuaro, English Kigani Salo, a curati, Simpan Viroma, Shamsa, Tanta Laredu. Go Shui Toro Osua, Goke, Samsham Tayari, Simagaro, Go Shui Tor Piodolo, Tage, Go Nuane. Arisema Bagadi Dinya Niao Zime so you know, the soul to coop sinni we surale tita nine, sinia, na yu lemaka, na maule malo ya mene, dinya niya so you know, so yare. Zemare sinia di lo nye the biro, pedo mamma nebu. Go low amyeda yen to lo shani da the low, na maune yu a sara rigole amyeda, lo yen ni da bari. A go go shri zoro semaro Bagadi Dinya no. Say yen de gong da di lo dinya niya so you know, Monsay money when he is ra, jainti shusa yama pshapame. Aku monsay money when ya angale, nyetuen tukatai se mansuro, a duya jade. Ubankinga, go shri zoru koke otoni e se maguro, anasa shimashi, leba ke kate. Shangaini anasa so loba de kuma maduyaro, anama bontatai zu yate ubankaga, miao biyo shantari. Se maga ubanki, Miao yam jarry to your deal, no money, lan yam bureau, do yan the mob, yan young like day. A san sanjin, lan's way jingle, a lamb of you babble. Dilo yan lari semi in the mongo ubakia, de tata, let betty. Ubakim the night tete, new tandore. Bio ma, namio, tata swan is so than lo go shrits of yore, miss emma so in yare gua. Go shrits or lose um yalongo, bu manly yo. De semi nap yama anashi, that's our sam sara. Ubakin Bureau Ma, Sema Yen Namapia Wine Zi. Tell me, Roma, Lurigo, Shem Mubuya Adre, Namango, Shan Lularo, Luria Namango, Lanshiri, Ned Lanturi. Tino Lambi Toro, Dritzon Nebari, Tanuru Lungaria, Sayen Namang Abdin Yiku, Toame Esa, Zau Say Ne Montu Biro, Tommy Toya Lambi Toro, Sema Zi, Namapia Adrenda, Tommy Abome, Tajamulo, Sema Napia Manari Pillo, Sam Sanamu. Say yen among Piama raw, a tabo a quangel in a cushi. A boy to coo out a cushi be raw, ari a quangel in a coo a lurie. Leggedo, sand out de niama lagao, shamure niama lagao, the bawa a lao a don't santa bari. A sa sand out de a kamale, ari a quangel in a cune, nyaka be raw, ma a sao besette doyara. Ari a quangel in a kuma raw to coo psenilu lagao, a na dea psenilu lagao, de say a sao gonya lulim yarabu. Tegelo, Ari a quang in a kuta, bagadi a gong she is on your no. A tongue ghetto, a long thing it is our two go bele, gong shoe nice when she buy. A guru go shrits o yesima, a boa a quang in my danga jarro, a sam sanites in my way. Now chansuraga, at the new loop set all, nods and lono, look I now lay low on a canimu. Decent mouse say good word or come. Do yet no mango, lurik I must soon look. Luye Luce Dribis around his semaga, do yet Namam Piago Rochiago, twin bioma, a mere damp put on the day. The Yenyets are all, do yet now, Luri, she near so ye, she died in the yama, then see bony as you, Namane so bioma, thought of any, a mere damp, mind doing nearer. Go net see Ladia, and not the upset day so ye say go ya, Luebe may, Namam Piama, said old Luriale, then yammy up, say up yenny. Disamaga, a giant to count up, said door. Luye Luce go drirane. Namango upjingo long arm a tote or vene. Dakataka bezette go to tetare. Namang piama mi hatare. Daya dance at the ale shio. Bezette to tetare namang. Angwe yabio, bula piano. Namang piao bezette yataka. Bien sue no piane. With an azam santi yammy absenish I say mau zilo. Lure le sing mori. Say mau se gubule sensalo a meja. Say yammy absetto. Tonori alo etzani aini zarabo. Di semazi enama, tezo lezo dotare, semangelia no so zeno, luri lile emiren tauni, di semazi ye, the mi semangelia, di se oli temaro angezo pseto,
ကျွန်တော်တို့ရဲ့အမေနာမှာပူပူကက်ကက်ထားပေးတယ်။အငဲဆုံးဖြစ်တော့ထူထောင်မှာခတ်မထားပဲနဲ့ခြေစုံလက်ကျိုးနောက်ပဲတုတ်ထားတာပါ။တကယ်လို့ခြေစုံလက်ကျိုးတုတ်မထားရင်လေဒီစမလေးထွက်ပြေးမှာမဟုတ်ဘူး။သူရဲ့မိခင်ရှိရောမိခင်နာမဝင်နေမယ်။ဘလောက်ပဲကြောက်ရွံ့ထိတ်လန့်ပွဲရကောင်းနေအန်တီရီနေရှင်းဆိုင်နေရပါစေ။မိခင်ကိုလကောင်းတားထိန်စင်ကိုလကောင်းခွဲလို့အုတ်ထင်းရဘဲတော့မှထွက်မပြေ
Jabari, Semaglia, no so teninsoro, though may see you no money a maiden, low yambio no downy. Takataka, the long the town nene, yet the entire two mishia, the don't are my nebio, though yet they do a new bounty and the mounty would win me, shushu sheshe, leery money that day, dabble me do mea. Luria dunk her taro to the mingle no two tight to inable, a queen ye le mea shabu. To get look to yet the meal no two tight in ye lay, a coolo a sayisa le messiah. She a lemmatawa etim yuma, no ye ale can't have me roma bob. Darigo matishare, se mangelia, do me a no ye go away a near and downy. She die and all, she would not mount a sober, do me a lamp at tease any day. Tabby met to me yaro, with an ads out a mirror, mine it a day. Simpan the Maria, damiare, ne, sins only near Joani Tosaka, Lurigaro, Shumateo sensi will assure shu, shall not die. Ari Lurio Tunuru, Yamanessa, Tamene, Tepio, Tumu Yabari, Tilurio Ro, Tamene, Tepio, Tumu Yabame, Tenori, Menunyamu, Papsalu Le Suro, Lumyamia Lazin Lili, Sayania Lu Ode, Mamiago Trilo, Mamia Shempan Lure Mala, Mayaga, Sema Mipune. Do ye uzi go to rugale, the rusaka or shalari, me boy a percussion maro, sansi sa, nayo zedong a being a top, salary bari, genero, simpandama odine, sansi lari to rebano, shuma tema, shuali de yalubabe, ari a temaro, genero permitai, sineo, the same way be your jamsa luzari, poesari le bari. Daughter, down a dweadway, tongue is sings any good pets or be oma, a yoga met at ten ere pianto lama, Juma tema, napia, dancing ye, and dear go beg you matabine. A colo sooner a pion like Galay Luzeri Bamadan, the yaw de bar lazia gale, Jesu densia gama de re. General a drug, lumia lazini tidy. Permitare, decent nation, barbio, young saluyare a kama, muizuraga, town like down like gushare, mala, tari zamolo, tenori juma tema, senti naredurio, tepio, twimuelo, gonzare, sample sibo, neotaton porrego, a jimatana bene, alon lolo, pure shrimp mutuani tari. Sangyazuru layanga, shren shrimp mumu matababu, nempelaria le juma tema, tete di memulo. Shuma gamma pitare, sees a petica at cello moane. A joquem at taila, shuma temaro, senti will lazare turia, mibo benama e mozalo. Zero simpan the maria, nya a kamale, tuca, nya duentare, sene a yetio metacana, tanti yare, soro, seta letta, isetim a bubu. Dimare, a yawitu to kuya, pule tari at then zamo, nibbing a thin thin car, don't love day. Sing at the gaunye, all like day at the ngale. A me be your aim or tari nyago, let no light the lobabe. Mibo na be nama, why be your ape your need tari, send zi la tari duria, a take the len nine. Ho, Mashi to all barongwa. A then zaya bago uba can let me, eh? Send my letter door a bike, eh? Uba can it the quado, general simpan the maria. Send my pin letter at them with zaro be like worry. Namama daya yare send my dia. Nibo ma de sound lay lo, till let the yak and yak and eh, bientana mo juzare, tabi me, ah a teen ne shari semai, bientana nobu. Dissemai in the manga denya yaro, nyene, tolu tazaraga, don't lay it down, she babi. Don't hope you are my dear ne yet doa, she gong out down nine deep in me, the bell out zaro, namang pian denyaga, a drentaria, bobwa, shang kain lari a dua, she lay gong gong down nine nobu. ဒီစမကြီးမတော့ပဲနဲ့ညှိုးနွမ်းနေရတာလင်းအားရတောင်ရှိသွားပြီဆိုတော့ထူးကျိုးတွေလည်းဖြုတ်ထားလိုက်ရတယ်။တနေ့မှာတော့ဒီစမကြီးသိမဲဆိုတာကျွန်တော်တို့အတက်သိပေးတာ။ဒါကြောင့်မို့လို့ညကနေထုတ်ထူးဖြုတ်ပြီးတော့ခြေကျိုးလက်ကျိုးနှစ်ပဲမဲ့တုတ်ထားလိုက်တယ်။ဒီစမရဲ့အတွင်းသားနာပြားတရားတန်ရာရီကိုစေးကူဖို့ကျွန်တော်တို့တွေဝိုင်းဝန်းကြိုးစားကြပေမဲ့အချိန်နှီးပါပဲ။အခုဒီစမကြီးပြင်းလင်း
เสมาจีเอานามาชิโลทารีเสมาเงกเลียตัวมีเอโกลงจีเนที่ขามีรอเลลูเป็นจานิบาวิจำเป็นไหมเสมาเงเลียตัวกากันเงาเนเสมาจีเอโกลงเนมาพิมีเป็นเนอเนงเงตาปนตัวเรนสโรอัตตะชันตายาชาเกียบะแต่ก็ลุยมีเงินจีเอโกลงจีเนตาพิมีลัวรอตัวมีโกลงออกมาเปียบยาชับปีปีรอเตมามุชาเวช่วยเอาหมดที่เป็นทิพยากันเน กว่าที่กว่าจะทุบยาจ้าเสน่ห์ลายหัวตัวเอากาเสงี่ยเนี่ยตั้งเงี่ยเนี่ยเสมาจิโอเปรูมามาจัดตารอเสมาจิอัตตะทว่าไม่เชิงกูตาใส่มาเชื่อมตาในสามจีนี้จ้าวเลยเสมาจิยาอายุมาตั้งขึ้นมาเวอัตตะทว่าว่าวิที่เสมาจิยางาบีจ่อชอบเป็นนิบาชีเสมาสุโรกาลาจะมุ่งส่งยันอ๋อตรงนี้ทางวิยาสิมสุเวียเลย ตรงนี้ทางแต่เสมาจิตกังตีตัวเรื่องสุรจนรู้น้ำย้อยลูกมาส่งมูมันน่ะมูเลนอตีเสมาอยู่มีจุดฉันไปอยู่มีหนึ่งแต่จู่จ้าวซีซันเนี่ยชอบเป็นนิบาลาวชีเสมาจิตกังกูมีมีผู้สุรามันเลวกูมาบุจันเนี่ยเสมาเรียดยันดันสติอยู่รอแค่อยากเข้าใจเข้าใจกูตาชีใจบุชีแค่อยากสร้างจุยาสร้างเข้าตัวยานเนี่ย ลูกยาเลยมาอ้ามันเลยอ่ะเราจะมีอาจารย์สอนอะไรเสมาจีเอ๋อเราเก่งกว่ามีมีแต่จบมีจุนเลยมาดูอาจารย์เราบ้างถ้าจำมูลสั่งจำเป็นนักก็จะกบายจะคุยเรื่องสวยชาบีโรมามีมีผู้ศึกษาเนี่ยเราหรอเจ้าเที่ยวสวยชาบัวจ้ะไม่ว่ากันกูจะทอยเสมามีปู่ตัวบิงอาดีเลยสันติอุสันเนี่ยใจบีโรสวยบัวบ้างจนเราลูกเอาเนี่ยสันติเก่าอยู่รอ ก็ในยาจะวิ่งเจ้าเที่ยวไปรู้มาสวยชาลุไม่ใช่ไหมมูถ้าเจ้ามูรู้ไม่ว่าเสมาตัวบิงอาอยากจะมีสบายไม่ว่ากันเสมาฉันทำมีปู่เนี่ยเสมาจีเอลังอูจูดจะไปรอเจ้าเที่ยวสวยปีชาเรคารอแต่มีเสด็จเสมาเงียดจีจีเนี่ยอบิโรชงกันชาเลยเสมาเงียดจีจีโอโรเนี่ยด้วยทุกขาทารีเสนียชงยันจันจันไรใช่ไหมอยากได้ไหมอยากเอางูเราสั่งอะไรบ้าง แต่จีจีอมยิบย่อจะเก่าเนี่ยจะเก่าเต็มปีเลยโซโซนซีนี่มาจันโรโอกาทิ้งจำทายาเรหายเส้นเปล่าการอเสมาเงี้ยเลยอดังโอจารอสาวตียามยาพิษนารีเนี่ยตัวทายจ้าเทกันเลยลุยโกแอนเดียบิวโบจ้าชงกันจูซายตัวเย่เจ้าขันแต่มาเนี่ยน้ำมันจีเนี่ยจ้าอยากจะซีรีโกสวยบิวลุยโยบจะปะผู้จูซายเนี่ยเทตัวนารีสโรเล็บไปชงกันโลเต็มปุ๊ เกลงสารีชาลุไม่ยารอไปที่ยาเชื่อปุ่ดิวน้ำมันเนี่ยสู้อยู่ปีรอจุยาลูไม่ปีรอจะดอระหายเส้นเปล่าจะอาไม่เป็นไรแต่ตัวยาไปที่ยาเชื่อปุ่ดิยาเลยพี่เนี่ยทูบีเป็นไรแต่ลูกอันทว่าไรอเมริกาไม่เป็นเนี่ยเส้นลาจีเหตุตัวยาวกาเส้นยาไปที่ยาเชื่อปุ่ดิโกลงช่วยช่วยสู้ต่อไปเส้นยาไปที่ยาเชื่อปุ่ดิยาอันนั้นแต่ล้มไม่สู้ว่ารอเชื่อไม่เคยยันตัวตัววัวเนี่ยทูอันนะ อะไรลูกจันโรเส้นพันธมาเดียวกับเส้นยาวในสวยชาตัวเลยปลาดูแลอายุกว่ามันจะเช่นอินเดียเชียงมารอมันนั่นส่งส่งเส้นยาวในสวยชาขยันเลยอะไรลูกว่าตะโกนลงสีจอบีโอเปลี่ยนจากลายคำมาตะไคร่ไข่โตลงนักแค่ในยามปลาแต่ในวิเจ้าจีบีโอจันโรมางูอาเทชีอาแต่ยาเป็นเนจันโรเอาเทนี่หันเส้นเปล่ากา เอริสิเอาจีเอต้าเทนเซนโซโรเซงเอริตจีจีออเรโซเยอคุลูเบสูตันตเตเอริต้าเทนเซียแต่จีจีออบเจเนโซเยโนเจเนเซมาจิริกาเลเทนจามิยาอโลโยยเจนเจนลาจับเจเนอายายนี่เจนเจเยโนเจ้าอยู่โซเยยาเลอายายสุรังกามันจีเยโนตีมารังมัดดิโอเรตเรซมาทุกขบิโรเนตุนทารีสุเมเม จะเกลือเนี่ยมาใครไม่เนี่ยจะกางเกงเนี่ยเทียมยาลดทว่าตัวเกมไม่ส่งยังลูรีโอเชมูมารอไม่ช้าเว่จงมาพามิโยว่าจงได้เนี่ยมันพีบิโยจะอาสามบิโยอังท่าจารีอัตว์อุกเกนเอโกโลนันบิอาริมาแตงยาแตงจัจจิริโกโรควายเซกูตาโลไม่เนี่ยจีเน่สีเทปีทารีสุบะไม่อนาคางเกงมาจักขึ้นมานับจากนั้นเนี่ยปีนักกัดเต็จจงเต็จเหล่านี้ก็มันวนบิโยมากูหลงจีเวเน่จะได้เดินสโร ฉันมันไปอยู่แต่ยังแต่จะดีเฉพาะลามิโซเย่เสกุยาระอารมณ์ไม่ขัดตรงไหมมันจีไปอยู่เนี่ยเทมาเป็นเลดตัวไม่โซเย่โนปูรังมาขับไปอยู่ไหมอดเว้นได้จีมาไปอยู่ดีทัดเตอดเว้นนายทับบีพิเศษโซเย่โนสูบเวียไปชิโยมเลยเชคุเตโซเนี่ยเสมาลูเวตีนายเนี่ยมั้งล่ะถ้าจำมุสเซมาจีเอลังกูเจ้าเทสวยมันชายโรเวเนชัดเจนไม่ใช่ไรเต้มีเข่งอดจุนียาเสมาเย่
哦，遐尼个单身大佬嘛，真诶是你阿来定型大嘞。忙边边打你诶，浪位啊，阿脑白家到南面时候，我手端诶卡马罗，多呀，忙呢没没没真诶，无理呀嘛，苗边里内小呢，恁不来瑞家来带点拉家诶，做，多龙话不必要嘛，忙碌没啦吧嘞，真老路瑞呀，阿里路忙买呢，阿可以个收入，对路呢也是嘛子，阿啷个罗过托也是嘛。 米布呢？什么？我们面到早晨会睡茶路，伢人在，你们要来这里？明天我来罗米克，我们主要的生意了呀。这几只奥比呢？而且什么？我罗打听生意的查什么几瑞个？明天高楼这卡，小叶真正来这边呢？老多，明天打来一送，过头也什么米布呢？这几只奥尼的什么？我做那都，一转我随便哦，打听生意那么多被他们呀嘞？ 对哦嘛，什么你哩？我等下下路真系生你嘞，人多多啦。这什么呀？这边路是欧嘛，乌西什么嘛皮呀？都要那么呀么乌嘞？好不个三包果肉，做好路那么比他话嘞。这个嘛里呀肉，米苏包，都么呀？这边路路来天嘛，那么等下呀不要提多话嘞。好不个，那么等下呀路里，随从你呀肉多做吧。好寒生嘞，你说话肉一点耶？这个嘛里呀肉米多。 五百块钱，生意那么有表不要，碰到就有这个样子来不来？跟这样子话个，生意不如嘛，退个转路来的，碰到就会过咯。明天阿勇送个路，生意个，如嘛的嘛，根本就没个啦，不会真巴闭的。俺也跟不要来拿的。生意那么不要你嘛，是那话生意老没多呢，你等等等水不要嘛，那么也别得家里啰嗦嘞。 生意老在做呢，生意那么呀，你等人怎么咋办呢？生意那么呀，如果生意也少耶，开得吧嘞。而且生意呀，而且人在路边，对奶奶路，先生的妈咪也有些在，生意那么别人呀嘛咯，生意老没多耶，奶奶，五牛开马肉，怎么多加肉个上真不要，昂巴格啦，水打肉也没拍成啥嘞，没能够打水不要，那么别人来啰嗦嘞。 有苦真罗话咯，你等人等我，谁么你咋罗办呢？大厅海鲜包谷做好，有些什么没有？阿妹没事也先给留了，秘书包，真正可疼的什么谷真包咯，那么北京也没有，有些么老板呢，阿公老乡差没生的几大不的一桌，都是些啥样的八卦呢？干要那么被他那边吃白的？你等人等说话过来，真罗看龙眼的代表，阿用怎么他爸不？ 身旁的马婆嘛，有时讲上六点多啊，五百块阿嘞，这工钱来不要，没怕你想六百不挂。俺那妹呢，提醒我嘛，有时讲上七点生的，没怕得算不要呗。多嘞，有时讲上，俺嘞有时讲上没啰嗦嘞，咱那真罗罗拍米他的生奥地提个，有时什么古罗，五百块那妹呢，昂巴，没怕账罗没欧罗，那妹比他怎么？碰到这样罗。 五百块，表的庙搞得深深硬币哦。生意的搞起来几耶？招生伢尼阿龙过岗，旁边伢尼阿妈罗，米苏帮侬阿妹，什么子的搞地段的一桌。真罗罗来天嘛罗，生是搞大真嘛罗嘞。生那个罗，走嘛旁边中啊，慢稳币哦，中大牛乌根呢，过龙呢呢，别币哦，带茶嘞，怎样等才丢快些过大边路？阿那瑞亚来真尼话呗，是地罗瑞亚当看毛这个。 租客他的一桌，深夜的过龙湖嘞，槟榔烧酒人的客比哦，日头路一边马其他的，日头他的生意虽然一桌电商帮你咋话呗，人家摆那么那摆嘛，生意租客比哦，新路白金牙签，等咋别呢？甚至也这个龙骨肉槟榔烧酒人的，的长城里国家十六比哦，租客西镇的，俺爹们偏要搞个比哦西镇嘛。 刚说没先把这些东西啊，阿婆话露西尼也真没多得啥，做不完的，而且看过那别个烧菜不要，如果难得不怎么说的一桌，比老烧酒人的李国家，可他怎么也吃不完。是你说那个，做工话一些看那别个，来不要吃了呀的，比老烧酒人的，这长时间不要，就可他的看嘛了，阿婆讲如果羡慕钱不买，做完真了。 做工不话，谁可能那边个烧菜路啊，里面啥话不？他招募了，深夜的过龙骨肉，就看他怎么表白。
ညနေနဲ့မနက်ပတ်မှာစင်တကောင်ကိုလူသုံးလေးယောက်ဝမ်းပြီးတော့ဘဲချင်းညာချင်ရနေစပြီးတော့တွားချင်းရချင်းဝစ်ချချင်းနောက်ဖြော့ချင်းဘဲညာကွေးချင်းတွေကိုတော့စင်နန်းလေးအောင်စင်ဦးစီးတွေကတမယိုးကြစကားကိုအသုံးပြုလို့အော်ဟစ်ပြီးတော့တင်ပြပေးနေကြရတာကတတော်လုံးကိုညံ့လို့ပါစရိုင်းတကောင်ရှင်ပါလောင်ပထမဦးဆုံးတင်ပြနေနေရာမှာတော့ ချင်းလက်လေးပတ်မှာချီလို့ထားတဲ့ပီလောရှော့ကျိုးတွေကိုရှော့တင်လောက်ထားရတယ်။စင်ရဲ့အပေါ်ဦးကင်းမှာဦးစီးတယောက်နှစ်ယောက်စီအသင်ဆောင်ကြရပါတယ်။စင်ရဲ့အပေါ်ဦးကင်းမှာတော့ဦးစီးတယောက်တက်စီးလို့အောက်ဘေးနှစ်ဖက်မှာတော့လှန့်ရှိတွေကိုကင်လို့တစ်ဖက်ကိုတယောက်နှစ်ယောက်စီအသင်ဆောင်ကြတယ်။အရိစင်ရဲ့အရှိမှာတော့လိမ္မာရှင်ပါနေတဲ့စင်တကောင်ကိုဦးစီးနဲ့အတူအသင်ပြင်ထားပါတယ်။ ဘဲချီဘဲချီလို့အရိုင်းစင်ဘဝဦးစီးတို့အတူတကွတမ်းဆိုင်အော်ဟစ်တယ်ဆိုရင်တော့အရင်စင်မကဘဲဘက်ချီကိုစပြီးတော့ချီတယ်လူစကားနားမလဲသေးတဲ့အရိုင်းကတော့ဦးစီးသခင်အမိတ်ပေးနေတာကိုဘာမှနားမလဲသေးတော့ကြောင်ကြီးပြီးတော့ရှင်းနေရစုံရင်အောက်ကလှန်တဲ့ခဏနာထိုးတယ်အဲ့တော့နားကျင်တဲ့အရိုင်းကဘဲချီကိုမြောက်တယ်ဘဲကစပြီးတော့ဘဲချီညာချီဘဲကွိညာကွိအရှိသွားရန်ရဲရန် ဝေးရန်နောက်ဖြော်ရန်စာရာတွေကိုတော့အရိုင်းစင်နားလည်လောက်အောင်စင်ဦးစီးတွေရဲ့တမယိုးကြစကားတွေနဲ့အော်ဟစ်ပြီးတော့သင်ပြပါတယ်ဒါတွေကတော့စင်ဆက်လွယ်ကူတဲ့အလုပ်တော်မဟုတ်ပါဘူးစရိုင်းတကောင်ဘဲချင်းညာချီကိုမှန်မှန်နားလည်သွားဖို့အရှင်တကောင်ရှိကပြပြီးတော့သုံးလေးရဲ့တင်ယူရတယ်ဘဲချီတက်တယ်ဆိုရင်ညာချီရှေ့ဦးသွားဖို့ရှက်ဖို့ဝက်ဖို့နောက်ဖြော်ဖို့စာရာတွေကိုတော့တဆင့်စီတင်ယူကြရပြ
jari chanuru riga, yoma tema pele, the sound piaulo, tenu go shakibari. Nebularia de pipi, palia la jaro, a kukama loa piakwe dababi. Nuye a joro o wonga ye, bayan taka, luan de puri at tangule, a jalina na jala yari. Nabjali asa, nui uye le jua yoma tea, naulu lari. Bayan taka de yajori suraga, lay away mammy see what the day they tweet zani jari. Roma teo genu yamsaga, saints o new mine zari, shra o mo tippe jing area, a kuro a jury bang bang talo, a yan assigned demya matation ni babi, mo nam gala, sang a saga, a shiba ne down by deo, second tega lam yo di lai me so yeno, saints in lele, mya yam jini zari, down dem yeni siga, wayon dori suraga a kuro, nu ye a pushing zang mo tau tui, bia yo lu la babi. Jati Guima, Shredui Shriro, Nyadui Canal, La de Bando Bay, Shall Lake Babi. General Permitari, Down Saint Yainiaro, Doro Liro, Shimbani Zari, Don't Hosa, A Jainongalo, Senego, She cut Tabio, Asa Kodria Gole, A Kukama de Maloya Robini, Senegoro Santanio Tambio, She Dai Zababi. Denitani Maro Nagon Debu, Lee Gon Debu, Tuka Tinalo, จีดอเรโกตวนโลอสาจุยเท็งจองเปจาราเลชิเรซินอูซิเรยตะมะยูจาสกาเนอเมนเปนียาโกเลซินเนียอตอเตนาเลเวดาจองโมโลดอเรยาชวาโกรอซินเนโอทอยูโกไซเปมิดอเรมาลิงาฉอกลาจาโลตวาจาบีซอรอซินพันธมารีตามะยามิบาซุยมิโรโกลวนเนจาบีผิดเปมิดีดอดีตองดีเนียดีฐานะโกเปลโลชวาโกเปลี่ยนจ่ายาเมโลติยะคามารอ จนรู้สิทธิ์เทมาล้วนตะโลสวยตะโลဖြစ်တယ်ရှိုးမထဲကိုရောက်စားတော့ဟာညိုမိုင်းစိမ့်စုံနေကြတယ်တောင်မြင့်နေစီဟာနှွေရဲ့အပူတန်နေကြောင့်ပြာရောချောက်သွေနေကြတယ်ဝေယုံတော်ကြီးကိုငေးရင်ကကျွန်တော်ရှင်ထဲမှာအဆွေးတွေပိုးနေမိရပါရွာအောင်ရောက်သွားတဲ့ဆိုရင်တော့လာတာတွေညတွေမှာတကြောကြောအုံမြင့်နေတက်တယ်ပတိတ်ငှက်ရဲ့အတန်နေရှိဝေမိုင်းမောင်ရှိုးရိုးမြောင်မှာရှိ သစ္စာစငန်းထက်ကဇီးကွက်ငရဲ့တကြောကြောဟောင်းနေရဲ့အတန်ကိုလေကြားရတော့မှာမဟုတ်ပါဘူးငတ်ဖို့ငတ်မရရဲ့အချီချာအော်နေကြတဲ့အတန်နဲ့ငငငနွားရရဲ့တာမောပွဲရာကောင်းလာတဲ့ကူချွဲတန်နေဆိုတာကတာဆန်းနေဒီရကုံပွေမှာပင်လေကြံလို့နေရတော့မှာပါဒါကြောင့်မို့လို့တော်ကျွမ်းနေပြီဖြစ်တဲ့ကျွန်တော်ကမိမိရွာကိုလည်းမပြန့်စင်သလိုဖြစ်နေမိတော့တယ်စနေကိုရန်သားနန်တိုင်းကျိုးတွေကိုချီလို့ ထူးဖြုတ်ပြီးတော့ရခိုင်ရုံးမထဲအရွာတွေကိုထုတ်ယူကြဖို့မနက်အစောကြီးထဲကျွန်တော်တို့အစီအစဉ်လုပ်နေကြပြီကျွန်တော်တို့ဖမ်းမိထားတဲ့စင်အုပ်ကစင်ဦးစီးမှဖြစ်တဲ့မအူးကိုတော့ရှေ့ဆုံးကတင်ရပါတယ်မအူးရဲ့ရှေ့ရလမ်းပြနေတဲ့ကိုအထော်ရဲ့စင်မရန်သားမိဘိုးကိုထားတယ်
มีโบยอุกินปอมาอูซิโอรอทอเนมีโบยเจ้ากงปะคัสเซนปอมารอกงซิงซิเลเรียเดนจัมจิโลนิจาเรแมอูโกรออูเลเตียงงาซีเรแมอูเยนอมารอเซมานะกังโกตะกงซิงซิจัมบิรอตรุรเยตาตะมิเรเนจวยฉิโลเจมโยไตแทมบุเนโกอองพิวรวาซีบาเรไฮเซนปาวโจโฮโกรอนาวซงวาทาเรตุยะโกปอมาอูบาคักกาอูซิเนเนปาเร အဲ့ဒီဟိုင်းစင်ပေါကအစိုးဆုံးအကျန်းဆုံးဆိုတော့ဆင်ရိတ်ဆင်ကဲကိုအတိဆုံးဝါအရင်ဆုံးဖြစ်တဲ့ဥပါခကဥစည်းကျမှာကျော်ဟူရဲ့ပြီးမှာတော့အမိမဲ့သမီးမိဆိုးပုံကိုတွဲချင်လို့မိဆိုးပုံနဲ့ကျော်ဟူကခွဲမရဘူးတားထိန်ဆင်ဖြစ်တဲ့အတွက်နောက်ဆုံးမှထားရပြန်နေဆင်ရိုင်းနေရအတွန်အသင့်ရင်ပါနေကြတယ်ဆိုပေမဲ့လေကျော်ကရွာကိုထုတ်ယူရနေရမှာဆင်ရဲ့အထားကိုသိဖို့လိုတယ် စင်ဦးစည်းကိုရောရှေ့ကနေတင်ပြီးတော့မှတားထင်းစင်ကိုနောက်ကထားခြင်းကတောတောင်တွေထဲမှာစင်အုပ်သွားတဲ့နေရာမှာအစင်လာပါပဲစင်ရအလွန်လိမ်မာပါနဲ့တဲ့တရိတ်ဆန်ဆိုတော့တောတောင်ထဲမှာသွားလာတဲ့အခါမှာလေတားထင်းစင်ရနောက်ဆုံးကနေပြီးတော့စင်ငယ်ကလေးတွေရဲ့အန်တီကိုအမြဲတမ်းကာကွယ်ပြီးတော့ပါလာတတ်တယ်စင်ငယ်လေးတွေကအောက်ကကွဲမသွားအောင်၎င်း နောက်ကြံမနေရအောင်၎င်းစောင်းရှောက်လို့ပါလာတယ်လို့ကြီးမားတဲ့တက်တုံးတွေကိုစင်ငယ်လေးမကြောနိုင်ရင်တော့နှမောင်းနဲ့ပင်းချီပြီးတော့ဖေးမှပေးတတ်ပါတယ်စင်ကြီးတွေရဲ့ကိုပေါ်မှာတော့ဦးစီးတယောက်စီနဲ့အသင်တန်းစီပြီးတော့တကောင်နဲ့တကောင်ကြိုးကျန်ဆက်လုပ်ထားတဲ့စင်တွေရဲ့ဘေးနံဖက်ကလမ်းရှိတွေကိုစီနဲ့အသင်ရှိနေကြတဲ့ကျွန်တော်တို့တွေဟာစင်နေသွားတဲ့နေရာမှာဘေးနံဖက်ကနေကိုကဲကြဖို့ပါ
ဒီမှာမိဘကစားပြီးတော့ချီရယ်မိဘရဲ့နောက်မှာကြိုးစင်းဆက်ထားတဲ့မတ်ဦးကျန်းပုံမိတို့ကြိုးဟူစားတဲ့စင်ကြီးနဲ့အတူတော့အညိုမီတော်ကျော်အီဒီမိဆိုးပုံစားတဲ့စင်ငယ်ကလေးတွေကလည်းတလန်းချင်းလန်းလို့ရိုးမစခန်းကနေခွာကြတယ်ကျွန်တော်တို့လမ်းရှိကန်သမားတွေကဘေးကကြက်မှတ်ပြီးတော့ပါပါတယ်စင်တဲ့လူတွေက လေးငါ၆လောက်နေလာခဲ့ကြတယ်ရခိုင်ရိုးမရဲ့စင်ကြုံနာတဝိုင်းမှာတော့လူတန်စုတန်နေတိတ်ဆိတ်ပြီးတော့စိတ်ငြိမ်စွာနဲ့ဇက်နေခဲ့ပါပြီရခိုင်ရိုးမတွေကထုတ်လာကြတဲ့အရင်တပိုင်းအရင်တပိုင်းနဲ့အထာမကျသေးတဲ့ဒေါ်စင်တွေကိုတော့ရွာကိုရောက်တဲ့အခါမှာအထာကျသွားအောင်တက်လာလောက်ထားရပါသေးတယ်စင်ကြီးရဲ့စင်ငယ်တွေကိုတကောင်းစီတွဲချီပြီးတော့မှထိန်းချောင်းပေးရပြန်နေစင်ဖန်းနဲ့နေရာမှာတော့ ကုန်ကြထားတဲ့ငွေတွေကဒေါ်စင်ရိုင်းနေကိုဖမ်းမိရဆိုရင်အတိုးပေးပါမယ်ဆိုရဲဝင်ကန်ချက်နဲ့ငွေရှင်ကြီးရှင်နေစရာအတိုးနဲ့ချေးပြီးတော့သုံးထားကြတဲ့ငွေတွေဖြစ်တဲ့အတွက်ရွာကိုရောက်လို့စင်နေအထာကျသွားတဲ့အခါမှာကျန်းပုံတို့သားမျိုးငွေ900လေးလောလောဆယ်ရောင်းလို့ချီးထားတဲ့ငွေ2000ကျော်ကိုပြန်ပြီးဆက်လိုက်တယ်ဇနေစင်နေကိုအုပ်စုလိုက်သူစင်ကိုစင်ခွဲဝေယူရဲ ခလောက်လေပတ်စရာတွေဆွဲလို့မိမိတို့ပိုင်တဲ့စင်နေမြန်မြန်ရှင်ပါလောင်ကြိုးစားတင်ယူကြရပြန်ပါတယ်ကျွန်တော်ဦးလေးတင်အောင်နဲ့ဦးပါခင်တို့စုဝင်းရတဲ့စင်နေဟိုင်းစင်ပေါကြိုးဟူးကြည့်ပါကျွန်တော်တို့ဟိုင်းစင်ပေါနဲ့တွဲထားတဲ့မီဆိုးပုံစင်မငယ်ကိုတော့ချင်းအမျိုးသားချင်းနီနာထံဘူးတို့ကဝေစုအဖြစ်နဲ့ရကြပြန်နေရွာကိုရောက်စားတော့စင်ငယ်တွေကိုစင်မကြီးနဲ့အနားမှာပဲတွဲပြီးချီထားပေးမယ် တပတ်လောက်ကြတော့အထာကျသွားတဲ့အခါမှာစင်အုပ်မှာအငဲဆုံးစင်လေးနှစ်ကောင်ဖြစ်တဲ့ဟိုင်းမျိုးလေးအီတီနဲ့မီဆိုးပုံကိုကျွန်တော်တို့ဒီတိုင်းပဲလွတ်ထားကြတော့တယ်ကြိုးမချီပဲနဲ့လွတ်ထားပေမယ့်အီတီကသူရဲ့မိခင်အနာကဝဝေးလနံခွာလို့သွားခြင်းမျိုးမရှိသလိုမီဆိုးပုံကလည်းကြိုးနာကမခွာပါဘူးစင်မကြီးတွေကတရားတန်စစ်တရားလည်းလုံးဝပျောက်သွားကြပြီဖြစ်တဲ့အတွက်အဆိုင်ရေစာဝဝလင်လင်စားလာရတော့အရှိခင်
Wapulabi, Semaziria, Wapulari Akama Singeria, no so Zaya Bene, Dabemets and Noro, Heinz and Bounded Dretari, Miso Bongaro, Mikemishi or Nulem Soya Shababu, Miso Bone Duruga, Lululle Lubitari, Haimuli Etia, Dumikensia, no so near Soye, Miso Bonia, no so Senolo, Eti and Mina Mamishamalene looked at day. Eighty or me inaugural misobo, Dwamisoye, Semajia, Dutami Mahoto, Namane Lenlan Cate. Aromisoboa, Tigane Obio, Heinz and Bauti, Johoshiao, Don't sign Pita la da da.
တခါတခါဘဲဆင်မကြီးနောက်ကိုမမကတ်ရတဲ့မိဆိုးပုံဟာဟိုင်းဆင်ပေါ့ကြော့ဟူးရဲ့ရှင်အောင်တဲတော်ဝင်ပြီးတော့နှုတ်လေရှာနေတတ်ပါသေးတယ်ဆင်နေရဲ့နှုတ်ရရှင်အောင်မဝဲရှိရလေကျွဲနွားတွေလိုမဟုတ်ဘူးလင်းကားချောက်လာအတူတကွာအလုံးလုပ်ပြီးတော့အတူတကွာနေလာခဲ့ကြတယ်လူတွေရမိမိတို့ရွာတီတီကိုခွဲသွားကြတဲ့အခါမှာဆင်နေရလဲအုတ်ကွဲလို့မိမိတို့ရဲ့အရှင်းသခင်နဲ့နောက်ကိုအရှုပ်ရှု
ပြောရရဲ့ပတဲကောရွာကိုခွဲပြီးရွှူသွားကြဖို့နန်တိုင်းကျိုးရင်တားကျိုးစရည်ပစ္စည်းတွေနဲ့အသေးအချာချီပြီးရွှဲခေါ်ကြတယ်။အရင်တော့ဆင်မကြီးနဲ့တကွာတွားပန်လာပပ်တဲ့ဟိုင်းစင်လေးအေးတီရှိရောဝါအေးတီနဲ့ကောင်းချင်းခွေကိုလုံးချင်းတိုက်ပြီးရောကြီးစေပြီးစုံနေကြတဲ့စင်အုံးနဲ့အတော်ဝေးဝေးကိုပင်သွားနေလေရှိရမိစိုးပုံဟာအခုစင်းဆိုလို့စခန်းမှာသူနဲ့ကြောဟုနှကောင်းမရှိရော ကျိုးအနာမကြီးအမြဲတမ်းကနေရောတာမနေ့စောစောជីနေတဲ့တံဘူးတို့ကတော့စွဲပြီးတော့ခေါ်လာတော့သူ့ရဲ့အရှင်သခင်နောက်ကိုမလိုက်လို့ပဲမိစုံပုံဟာဟိုင်းစင်ပေါ့ကျိုးအနာမပဲအတင်းပေးပြီးတော့ကတ်နေတယ်ជីနေတဲ့တံဘူးတို့ကကျိုးရဲ့မျက်ွယ်ကိုရောက်အောင်လို့အတင်းဝိုင်းပြီးတော့ကူးဆွဲပေးကြရအောင်လို့ပြောတော့ကျွန်တော်ဦးလေးတင်းအောင်နဲ့ရွာသားသုံးနှစ်ယောက်တူဟာမိစုံပုံဝိုင်းပြီးရှေ့ကဆွဲကြပြန
ကျင်းလက်တေကိုလှမ်းနဲ့ထိုးပြီးအမိန်ပေးရတယ်။မီဆိုပုံကလမ်းမီယာတက်ပင်ကျင်းငယ်ရဲ့ပင်စိုးနှမောင်းကျင်းနဲ့ရှက်ပတ်လို့မြေမဝစ်ချပြီးတော့တကြီးကြီးအော်တယ်။အတင်းကြီးကိုပေးကပ်ခန်းနေတာလူလေး၅ယောက်ကျိုးဆွဲကြလဲ။နေရာမရွှေ့ဘူးဆိုတော့တံပူကပင်စီမှာရှက်ပတ်နေတယ်။မီဆိုပုံရဲ့နှမောင်းလှမ်းနဲ့ခဏနာထိုးပြီးတယ်။မီဆိုပုံရဲ့နှမောင်းအရှင်ရသွေးတွေကဖြားထွက်လာပေမဲ့မ
ပင်စီမှာရပ်ပတ်ထားနှမောင်းမဖြုတ်ဘူးတကြီးကြီးနဲ့អော်ပြီးတော့အတင်းမဲ့ဝက်ခံနေရမိစိုးပုံတကြီးကြီးអរ៉ែតောင်းကြတော့ဟိုင်းစင်ပေါ့ចោហូយ៉ាတကြီးကြီးမှန်ပြီးပြီးတော့ရုံးရင်ចန်းတန်းလာပြန်มาတယ်ဟိုင်းစင်ပေါ့ចោហូគូរោហောင်းណោហောင်းហောင်းလို့អော်ហេះပြီးတော့ឧបាខិនអាសောင်းជាកុកគេတယ်ចេញမျိုးតាថံបូអាပင်စီမှာရပ်ပတ်ထားတဲ့မိစိုးပုံရဲ့နှမောင်းကိုလန်ရှိရင်းနဲ့တတိတိထိ
dong, sound be sway zampiane. Miss Opawa, the tizzy all lo me ma whip beane, a den baker cana. Zelly sore, zau ma boya, sing heat than it do. Dongane me doa beo, be long short dozy tippy, jetra dory at the nga bowens into coolongo, thinking car do worry. Hey, look out, dime jopia be. Joe jopia be, Miss Opo, I'm not like a hey. Atenia, show teaso the loop, young lady worry. Uba can you take the let all lighted at the end of Genoria? Miss Opon would tea loot tie to tits and loop the layara. Genoro wine be sweet tie are below short to short dwarf surrounded to carry Miss Opoa. Be it a lot we got ne, two cup be tea loot tie, that is in Joho she yaw, two ten lane, don't sign, be tan doan be your Joho ye shin ago at ten do and lo ne. ตีด้วยหญ้าเปียงนี่ตุยน้ำมาอึนเนเลยจอหูเยเจียวตะผักกูเสบ็ดด้วยทามเจเนจนอซึนซาเรมีเคมหอเตตาแท้เซนตะกองเนเซม่าเงตะกองกูคว่เรเนียมาจะลောက်เคเกยินยินผิดเตซอยนอกูชุยจอรุอุสุเนกูญูมองนออุสุอตรวยไลอตรวยไลมองอยู่ตวาจาเรมัดอูเนดอจอมีตุรุอีตีซาเรเซงเงกะเลเรเนมีเคนเซม่าจีเรกูมีตุมีปงคว่จามเลโล ด้วยโลมจิเยลออองโกผิดตาวะสะคังก็ตวาจารอมีเคนเนกะเลโอด้วยปิยออุสุไลมองตวาเรนาวดอตรุชาวโลซิงเยเรนูผิดเตซอยิงแทบปิยอมาซวยอยู่ยองชายะออมมาเบเจยอมมาจีทาเรปิลอโชจูตะเปนผิดตวารอไฮเซนปาวโจฮูจียะเชิงโทลุ่ยยันปิยอยายาปิสิลั่นซวยลูเรโกชัมมูโกยองกันจูซาเรตุยอะนามาลั้นเมียตึกไก จูคัดดีติคัดดีโรนำเอาเนเนโชเลยชีมั่วทารากายาเสียกูไม่ใช่หรอบาบูชีจูตะผัดเป็ดหลุดตัวเรไฮเซนเปาโจโฮกูโรชีจูตะผัดเปลี่ยนไปอยู่จีนในอาไว้วันจูซายาระเนเบอรินียามิโซปงโกโจโฮเนมาคว้าเป็ดเป็นเนมูโชยาเป็นเนนับจันเนียมิโซปงเนโจโฮนักเอาสลงกูโรมาจีตีเนซีชาโกโจเนเปียวอุบาเคียจุยเรเซเนีย
မုံရိပ်မုံသွေးကြွပြီးတော့ခိုင်းလို့မရစီးလို့မရစိုးသွမ်းနေရဆိုရင်တော့စင်ဦးစီးရမကြည့်တင်နေစေးချောက်တေကိုရောနေပြီးတော့မုံစိတ်ဝင်နေစင်ကိုကျွေးနေရှိရယ်စေးချောက်မူးနေစင်နေရမုံစိတ်မုံသွေးပြတ်တယ်ဘိမှုနဲ့သူလိုငြိမ်းချသွားတတ်တာပါအခုတော့မုံစိတ်မုံသွေးမရှိပါမယ်ခွဲမရခွာမရဖြစ်နေတဲ့ဟိုင်းစင်ပေါ့ကြောဟိုးနေမိစိုးပုံတို့ရဲ့အခြေအနေတွေကိုကြည့်ပြီးတော့အခြေအနေအချင်းခါရှာဥပန်းခ
sen bao jo ho ne, mi so bong no se chao mu la re ka ma ro. Nya ren chen toa ko bi ro, ka jo a ten ne bian lo ta re me yuan ka go a cho ye sen ma, mi po ne, mi so bong go ten yang ten ma pi yang yang pi ya, ji ni, ten bu go to ro, suen bi yo ko toan za re. Se chao mu ne ye mi so bong wa, sen ma mi po go, piao ni ye tu ye mi ken ya la ko re lo ten na la ro ma ti yo. Mi po ye na ku ro, sho sho shu shu be lai toa ba ro re. ပရိသတ်များရှင်အခုပရိသတ်များကိုတော့ဆရာဖူးကျော်ရှိတာထားတဲ့အောင်ပွဲတို့ချီယာဝဲဆိုရဲဝတ္ထုဇလံကိုတင်ဆက်ပေးခဲ့တာဖြစ်ပါရှင်ထပ်မံပြီးတော့ကျွန်တော်တို့ channel ကနေတင်ဆက်ပေးမယ့်ဇလံကောင်းများကိုလည်းအားပေးပါဦးရှင်အားပေးနေတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါရှင်